โอ้ใสณเพ็ญจันทราสว่างภิเสียดอขันธาวงโกตาตนาวงโกเหลวกุซาส่งเยหน่ายมาสิเสียดอเบี้ยกิ้มมาสิเสิดเสียเจ 金巴子，苦心的金巴子，苦心的偏，千山万水，谁要到，看那乌云过，打那乌云过，雷鼓在草原上巴子，谁要到？ ပေးရกินมาซิစိတ်เสียရဲ့ခြင်းกินပါซิကိုစိတ်နှဖျံចံသာစွာဖြင့်ဆရာတော်ခန္ဓာဝงโกသာသနာဝงโกလွယ်ကူစွာ

ဓမ္မမိတ်ဆွေပြူတော်စင်ပေါင်းတို့ခမကျေးဇူးတော်ရှင်အဂ္ဂမဟာပဏ္ဏိတာမိုးကုတ်ဆရာတော်ဖျားကြီးဥပ ಾನ ိတ္တယခံတပိတဖြစ်တော်မူသောမိုးကုတ်မန္တလေးမုံရွာမူဆေရန်ကုန်တောင်သာနှင့်ပြည်တော်ဓမ္မရံတိမိုးကုတ်ရိပ်သာအပေါင်းအိုက်ကြီးများ၏ဦးစည်းဗရာနာ నాయ ကချုပ်နိုင်ငံတော်မဟာကမဋ္ဌာနာစရိယဓမ္မကတိက ဘုဥ္စနဟိတဒရပြည်ရင်းပြည်ပကဘတာရဏပြုကြဓမ္မရံတီဆရာတော်ရှင်သူမြတ်ဓမ္မတနပလင်ပေါ်သူကြွားရောက်ပြီဖြစ်ပါ၍တရဏဂုံ၃ပါးနှင့်တကွသီလတော်မြတ်တို့ကိုခံယူဆောက်တည်ကြရန်ညီညာဖြဖြกระโรจပါအောင်စို့ခမညာ ချမ်းသာကိုရဆောင်းတပ်ပေတော့တရားမြတ်ဆုံးယထနာတရားမြတ်ဆုံးယထနာတန်ခါမြတ်ဆုံးယထနာဒီယထနာမြတ်သောမင်းတက္ကဝါဆရာသခင်ကျေးဇူးရှင်ပြည်တော်မူသော အရဟံတတ္ထသုမုတ်ဆရာတော်ဘ야ကြည်ညံ့တော်အာယိမံ၍ရဂိုလ်ပုဇာပုမြတ်မလရောကြောကြရသောဘုဇဝန္တသက္ကေသာပနာမဂရဝကုသကံစေဒနာတဒပညာဝရိယရုချာမိမိတို့အလိုရှိအောင်တအပံဆရာမြတ်တို့အသော ဒုက္ခကတိုင်တို့ဣ च्छ ဉ္ညေယျသိယပြစ်သောနိဗ္ဗာန်သို့လကံ။တထောင်ငါကိလေသာတို့ဣ च्छ ဉ္ညေယျသိယပြစ်သောနိဗ္ဗာန်သို့လကံ။မိမိတို့ကျိုးစားဆက်ပွားမြဲအာထုံစေပြစ်သောဒါနသီလ။သမထဝိမသနာဉ္စ။လျင်မြန်စွာမညံတို့ခြေစဥ်ပြည့်၍ नैवं तो မြေမောင်ပြုနိုင်ကြသည်ဖြစ်ကြစေ။သဗ္ဗေတေပင်တရနေနတဟ။အထင်္ဂသံပနာကတံ။ ဩဘာသတ္ထေလံဩဘာသတ္ထေလံသမာတိယာမိသမာတိယာမိဣဓမ္မေပေါဉ္ဉံဣဓမ္မေပေါဉ္ဉံအာသဝကယံအာသဝကယံဝဟံဟတုဝဟံဟတုဣမံပေါဉ္ဉာပကံဣမံပေါဉ္ဉာပကံသဗ္ဗတတ္တနံ သေမတ်သေမတ်တင်တရနေနတဟအထင်ကသမ္မနာကတံဥပဝတ္တဗရမတ္တသီလံဓမ္မံသရုကံကတဝါအပမမတေနသမ္မာဒိဋ္ဌာကိတ္တရာဆရာအောင်တရားနှလုံးသွင်းကြတရားပဲအာယုန်ကြည့်ကြ ယနေ့သာသနာတော်နေ့2563ခုနှစ်မြန်မာရွေးဝဟကောဇာတက်ကြည့်1382ခုနှစ်တော်စင်းလာပြည့်ကြဆနေယနေ့ခရဲနေ့2019ခုနှစ်စက်တင်ဘာလ25ရက်နေ့မန္တလေးတိုင်းဒေသကြီးမောဂွမြတ်တောင်ကချင်ရခေမာတိဝံကြောင်တိုက်ကြီးအတွင်း၌ ေချမ်းတိုင်တာတဲ့တရေတုံစံပြမှုရတော်မူကြပေသောဆရာတော်တန်ခါတော်အရှင်သူမြတ်များနဲ့တကဝမဟုတ်မြွနဲ့အမှုပြုလျက်မြွနဲ့အတ္တိတ္တိချင်းရဟာအတ္တိရက္ခအတ္တိဒေသအတ္တိကြောင့်တိုင်အတ္တိတို့၌တရေတုံစံပြမှုရတော်မူကြလျက်ပရိယပရိမသာသနာတော်နှစ်ပြားတို့ကိုကျိုးစားမယောပွားများအာထုတော်မူကြသည့် နံဃာရောအရှင်မြတ်တို့၏ဘုံရိတ်ကံ၏မေတ္တာ၏ဩဝါဒရေတုတ်ကိုခံယူပြီမျိုးမင်းမျိုးမယမင်းယမရွာမရွာဖ်နာယကလူချင်းမအပေါင်းတို့အားဥဋ္ဌိတပန်းစင်းလည်းရဲ့သွဏကသွံ့အမလူတကလူအမအောင်းတကအောင်းအမဖရာတကဖရာအမဓမ္မဒါနကုသိုလ်ရှင်အသည်တိတော့ဤပစ္ဆေယနုကဟကိုခံယူက ဝေယဝစ္စလူငယ်မောင်မဲအပေါင်းတို့လှူအားဒါနကိုခံယူလည်းရဲ့နှိစင်မပြဆင်ရင်ခြင်းမပြုလောက်အောင်သတ္တမအကျင့်မြတ်ဓမ္မရံသည်မောကဝိပသနာဆေရဲ့အဋိဒ္ဌံဆေရဲ့ဝါတွင်ကာလအထုတရားဝစီဤယင်းိဆေရဲ့မြောက်သောအောင်မွမ်းညာ ဤစေယျမြတ်သောအောင်မွေညာအဖို့၌အမျက်ဆုံးသောတရားအလိုတော်ကိုမတ္တိသာသရာကြည်ပြုပိလူကြတဲ့ဓမ္မဒါနကုသိုလ်ရှင်ချင်းများကတော့ဥပိုကေဒေါအေပုမောကုတ်ပရိသလက်ဖက်မေတ္တာစုတောင့်ကခြင်းယမသာဒနာပြည့်အပ်သောဖြစ်ပါစေခြင်းအကျိုးကနဝကမ္မအလိုတော်ငွေ7၅ နမောကုတိဟာမလလဝေတာဟိမ့်ထူကောင်းခံသောပရိသပ္ပစီတမိတ္တစုတောင့်ကချင်ယမစ္စတသိမ့်တမမောကုတ်ပရိသလက်ဖက်ဝန္ဒံများရေပေါင်းစုတဲ့ကောင်းမှုမင်္ဂလာတောင့်ကချင်ယမနှစ်သိန်း5000တောင့်ချံဓောဝင်းမင်းတံတမင်းမမြတိရီတာမောင်ဟိမင်ခတ်တောင့်ကချင်မိတ္တစုများမှကျန်တသိမ့်

မဘိနာတောင်ကချင်းမ7000နှစ်ကဘာသာပြွေးညံရှိပြေးလို့လူတန်းသက်ကပူဇော်တမှုပြုကြပါလေအတက်ပါအလှရှင်ကြီးများနဲ့တကဝရညေရဝေတိတိမှတရားနာတရားထိုင်ကြရလာကြပါကုန်သောအာလုံတော်အမိပ္ပနိကုမဏ္ဏမဆွေတော်မျိုးတာယောကိသူတော်စင်အာလုံတို့အား ဘုညင်မြတ်ခြေစက်ဟောကြားရမိတရားတော်မိဒ္ဒနာဝကတံယုတ်ပါဠိတော်ပရိစ္ဆသမုတ်ပါရာခဏ်နဲ့သစ္ဆတံယုတ်မာလိတော်ခန္ဓာဝကတံယုတ်ပါဠိတော်နဲ့ဓမ္မသင်္ဂနီပါဠိတော်ဝိသုတ်တွင်မဲ့အထက္ကရာနဲ့မဟာတိကမဟာသတိပဋ္ဌာန်ပါဠိတော်တို့ကိုအခြေခံ၍ အားเจ้าအတော်ဒေနီတုံးဖြာခွဲတိပါတရားတော်ဤတရားတော်ကြီးကိုမဟာချာသိမြမနာချာချသိမြတရားပိုင်းရှင်ပြစ်တော်မူတော်တုံးလောကထွဋ်ထားသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ကိုအာယုံပြုပြီးတော့နှမောတတ္တသုံးခြင်းဖြင့် นิญญาพ่ยพี่เบียก็ร้องะลยเจ้าว่าองค์สุนัมโมระดาตะกะวา ရှင um pues de ်န si nah ာမြတ်ဗုဒ္ဓဤအရိုကြကျေဇူးတော်အရှင်အရဟံတတ္တုဖြစ်တော်မူသောမဂ္ဂဆရာတော်ဘုရားကြီးဉာဏ်တော်ကိုဥဒ္ဓိမထာပိဟောကြ나자မဖြစ်လေသောကြောင့်ဆရာတော်ဘုရားကြီးယေတာတိကုံတော်မူခဲ့သောမူလနပြလင်္ကာဆောင်ပုဂ္ဂိုလ် ညညာဖြ <lightweight> ာဖြာယမ္မပုစောပိတရားဝယ်စားလိုက်ကြရအောင်ဘုရားရေဖြာသစ္စာမြတ်ကုမင်းတို့အလောင္းငါစန လုံးမဲ့လောက်ချီလေးလေးချတ်တာမြတ်တာတော့ဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်နတ်သောတရားဓမ္မများကိုအာယုန်တပတ်စိတ်မသွာပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီတို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့အား ဘုရားမြတ်ဒီကနေ့ညဂျေဇုဆာဟောကြားရမယ်တရားအလို့တော်ပေးရမယ်တရားနာမကပါတယ်လေဒេနီတုံးဖြာခွဲပြီးပါတဲ့ပြောပြပါတယ်တွန်ဒេနီတုံးဖြာခွဲပြီးပါအဒီတရားဖြင့်မပြောလို့မြာယောဂီတို့ကိုဂျေဇုဆက်ချင်ရပါလိမ့်မို့လို့မင်းယောဂီတို့ဘုံဘုံတို့အာလုံ အ chain တိုင်းမသေးပဲနေကြမလားသေးကြမလားသေးရပါဘူးအဲ့ဒါသေးချိန်မှာညာဝင်ပြီးအရိယာအဖြစ်နဲ့သေးဒတ်စေခြင်းလွတ်လွတ်ဒီတရားသင်ပေးတယ်လို့ဒီလိုမှတ်ရမယ်เนาะမှန်ပါဘူးအဲ့ဒါဝိပဿနာတရားသစ္စာတရားခန္ဓာညာရောက်တရားဆိုတာဟေးဘလို့တရားမြှုပ်လဲလို့မြင်ရင်သေနီးတင်ပေးတဲ့တရားဟေးဘလို့တရားပါလဲသေနီး ဟုတ်တယ်တေနေတင်မဲ့တရား။အာရှင်မြလည်းတေတာပဲတည်နေစရာလူသေးလားဗျာ။ဗဇဟတေတာပေါ့။ဩဗဇဟတေတာပေါ့။ဘာတိညာမမရှိဘဲနဲ့တေရရင်တော့အနန္တတက္ကကျေးဇူးရှင်မဂုဆောရိယကတော့ပြောတယ်။တက္ကကျေဥလလူတို့တဲ့ခမည်းတော်ဘာတိညာမရှိဘဲနဲ့တေရရင်တော့ခမည်းတော်ခွေးသေးဝတ်သေးသေးမှာ ပါတိတိမာတဲ့သိတိပါတိမာပါဗျာပါတိတိမာတဲ့သိတိပါတိမာပါဗျာအဲ့တော့တကားကျဥလာဘူးတို့ခမရတို့မြဲမြတ်ပါဗျာတဲ့ချုပ်ကလေတဲ့ခမရတို့ကိုသစ္စာတရားခန္ဓာဉာဏ်တရားဝိမัသနာတရားတွေဟောပင့်နာခမရတို့ကိုခွေးတိတိမာစုံလုံးတဲ့ပါတိတိမာစုံလုံးသိတိပါတိမာစုံလုံးပါဗျာဟုတ်ဆရာတော်ဘုရားကြီးအနေနဲ့တော့ဘလို့ပြောပြောဘလို့စွတ်စွတ်မတင်တယ်ဥလာတင့်တယ်လား တ ෙන් တယ်တာပေါ့မောင်သူနန္ဒလို့ငမြောင်ငချောက်ကလေးကတို့တူတော်ကနည်းတောင်ကင်းကမိခင်ပါခင်ကျေးဇူးရှင်နေလေးအလေးကရုပြုတတ်တဲ့ဓမ္မဒနာကုသိုလ်ရှင်ကြီးတွေကိုလာပြီးတော့မှဟာခမည်းတော်တို့ချုပ်ကသစ္စာတရားတော့ခွေတည်တည်းมาဆိုလို့အဲ့လိုတွားပြောရင်ဒါဖမုံလုံးပြောရင် yai သွားမှာဟာမမြောင်မပေးနဲ့မပြောဘူးအကကဘုန်းကြီးအဲ့လိုပြောလားမပြောဘူးမပြောဘူးအကက မမကမိုးကုတ်ဆရာတော်ဘရားကြီးဟောတာကိုပြောပြတယ်ဘသူဟောတာပြောပြမိုးကုတ်ဆရာတော်ဘရားကြီးဟုတ်ဘုံကျတော့အကိုချိုကြီးအဲ့လိုဟောကုံမော်ရေးဘူးကဟာဦးဇုခင်ဗျားကိုជုကဝိပဿနာတရားတွေဟောပေးနေတရားထိုင်ကဏခွေးသေးသေးမှဆိုလို့ជုကမပြောရဲဘူးလားမျိုးဘုံကျမပြောရဲဘူးဗျာအုပ်ကဘသူဟောတာပြောပြဟုတ်မိုးကုတ်ဆရာကြီးကဒီလောက်ကိုဟောသွားတာအမေတော်တန်းတွေကဟုတ်မလားအမှန်ခင်ဗျားတို့ကိုជုကတဲ့သစ္စာတရားဟောပေးတာဘာသေးသေးမှဆိုလို့တဲ့ နော်ဒုက္ခအောင်အဲ့လိုသိခြင်းလားသိခြင်းပါခိုက်မသိခြင်းတော့ဆောရပြားကြီးပြောတဲ့စကားကိုသိသိချာချာနာထောင်ပြီးတော့မှယုတ်ကြလို့ပို့ရတော့ခန္ဓာပေါ်ဗာရအောင်လောရမယ်သိခြင်းအောင်ပါဘုရားအဲ့တော့သိခြင်းမှယုတ်ကြလို့ညာဝင်ဖို့လူတိုင်းနော်ခိုက်သိခြင်းမှညာဝင်ဖို့အလွတ်မတတ်အရေးကြီးတယ်လူတိုင်းလူတိုင်းမှသိတော့မယ်ဆိုရင်နမိတ်သုံးမျိုးထင်ကြဗျာနမိတ်ပဲမျိုးထင်တယ်သုံးမျိုးပါဒါကြောင့်မြတ်စွာဘုရားကဇာယထဘိကဝေမမမတ္တန မပ္ပသဝိပတ္တိတရိနောဝတ္ထာစေနာရှင်သူမြေတို့မေနှောခဏညာဝိပါဒနာအလို့ကြိုးစားမရပွန်မြအထုချစမ်းပါကွာနေရွေညာရွေနေဆိုင်ညာဆိုင်မဆိုင်စမ်းသမှန်းနဲ့ငါတယ်မိုးကင်ညာအောင်အောင်ကြိုးစားလိုက်စမ်းပါတော့じゃんကိုပဲနေပဲချိန်ပဲကာလာပဲနေရမှာပဲယောခနဲ့ဘလို့သိမယ်ဘဒုတိယပောင်းသိလိုက် မသိပေမဲ့လေသိမှာကတော့မသိကြောက်လားသိကြလားသိကြတယ်ဘုံမွေးတပီလေးပါပဲအဲ့ဒါဆရာဝန်မလေးပဲအသက်မှာ29ပဲရှိသေးတယ်ရန်ကုန်မှာတန်းရန်ကုန်မှာနိုင်ငံတော်ဝန်ထမ်းဆောင်နှစ်နှစ်ပြီးတော့မှ네ပြောင်းကိုလျှောက်တဲ့အခါကျသူရဲ့ဇာတိဒေသလေးကိုရောက်ဇာတိဒေသလေးကိုရောက်တဲ့အခါကျတော့ငယ်ငယ်ငယ်ရွယ်သူကလည်းဖြစ်တပိုးလေးကလည်းကောင်းစေဝါပညာလေးကလည်းကျွမ်းကျင်တော့ လေကလူမာတွေကလည်းဝိုင်း chid တာဗောဗျာဆ iam မလေးဆ iam မလေးတနေတာပဲအဲ့ဒါတနေ့ကြတော့သူ့အကောအမတွေကအဖေအမေတွေကဒါဘုံဘုံတို့တရားစခန်းပွဲဖွင့်တော့တရားစခန်းကိုလာတာလာတော့အဆ iam မလေးကအကျွရှင်ဆ iam မရည်ဒီဆ iam မလေးရသူ့ရတူတွေတူမတွေကိုစာပြနာနာဆန်လေးတင်းနေချိန်မှာဟိုသူ့ရငယ်ရဈာပေါဗျာပြောရအောင်လူငယ်တို့ပါတာဗျာ အာဝပေါ့အဲ့တော့ငငယ်ငယ်ကရည်ငန်ထားတဲ့အမျိုးသားလေးကတို့အိမ်မော်ရောက်ရောက်လာတဲ့ညလာတဲ့ကစားအာဆ iam မကြီးဂျမဧည့်တယ်လာလို့ဟိုကလေးတွေနဲ့ဆ iam မဖရာကံမဇာတင်မနော်ဆိုအာဟုတ်ကဲ့ရှင်အဲ့ဖရာကံမကလေးနဲ့ရွှေ့ပြီးတော့ဇာတင်တယ်ဒါနဲ့ဧကံမတို့လိုထိုင်ပြီးတော့မှစကားပြောပေါ့ပြောတော့ကောင်းလေးကသူ့တဲ့အတက်ကြီးပုံရပါတယ်ကောင်းမလေး29ဆိုကောင်းလေး32 32လောက်ရှိ ကျရာဒွာအကိုကြီးလိုပဲခေါ်တာဟိုကသူအဲ့အင်အောင်သူလက်မထပ်ဘောပြောနေတာဗောလေဟိုကောင်းလေရအဲ့ဒါပြောတဲ့အကြမ်းလက်ထပ်ဖို့ပြောတာလို့ပြောတော့ကောင်းမလို့ရပြောတာအကိုကြီးကိုကြီးဘွဲတွေလဲအများကြီးယူပြီးပြီဟိုနိုင်ငံဒီနိုင်ငံလဲလျှောက်သွားပြီခိုတနန်းတက်ချင်တယ်ဒီတနန်းတက်ချင်တယ်ဆိုတော့အကုတ်အမေတွေအားလည်းပဲဘယ်မှမမဲ့လူလိသေးမရှိအောင်ထောက်ပံ့ပေးတာပြီအကုတ်အကုတ်အသက်လဲပဲ30ကျော်နေပြီဟိုမယ်မေရရဘာလုံးမာလဲမလုပ်သေးဘူး မိမရဲ့လုံးငယ်လက်ငေါက်လဲရင်အလုတ်ကိုလည်းအကောင်မလုံနိုင်ဘူး။ကံမလုံနိုင်လို့ထားလိုက်တော့ရကျွ့၊ရွာကျွ့၊တန်းကျွ့၊ပြည်ကျွ့ပรายတဲ့လုပ်ငန်းတွေလှုပ်သလားဆိုတော့အကောင်ပဲတည်းမှမလည်းမလုပ်ဘူး။အတက်ကျုံအကြည့်ုံလေးတွေအတက်က30ကျော်နေပြီ။စပင်ကထိုးထိုးထောင်ထောင်နဲ့။ဟိုကာလာဆွဲဒီကာလာဆိုးတွေနဲ့ကိုက်ကိုက်ကိုက်16နှစ်သားလေးများမှတ်နေလားတဲ့။ကြည့်လိုက်စမ်းမအောင်ပဲငကက်နဲ့ဘကွက်နဲ့ ဒီလိုလူမျိုးကဘယ်လိုလိုတွားပြီးတော့မှာအိမ်တော့တောင်ဝင်ကိုထိမ့်နိုင်မှာလဲရှင်တဲ့ကျမတို့မင်းကလေးတွေဆိုတာကရည်စားတထောင်လင်ကောင်းတရဆိုသလိုပဲလင်ကောင်းတာကောင်းကိုရွေးချယ်တဲ့အခါမှာအုံနှောင်းနဲ့လဲရွေးရမှာပဲနှလုံးသားနဲ့လဲရွေးရမှာပဲတဲ့အိမ်နှောင်းပြဘရားတီစေးမယေစုတ်သူဧသုံးချက်ချက်မဲ့ပိုင်နောင်ပြရန်ခလဲ့ချင်ရှင်ဒီအပုံနဲ့တော့ကျမမိဘကလည်းရှင်သဘောတူမှာမဟုတ်ဘူး ရှင်အပေးအမေကလည်းကျမကိုပြောလာပြီဟဲ့ကောင်းမလေးနင့်ကောင်းလေနင့်ကြည့်ပြောနော်ကျမကခဏခဏပြောလာပြီကြွကျမလည်းပြောပေါင်းများသော်ပြီရှင်အလေးနတ်တော့ပဲတဲ့ဘယ်နေရာမှသုံးစားလို့မမရဘူးငါက तू မသိဘူးဒါနားမလဲဘူး तू လက်ထက်ဟာဒါတော့ကျမမဖြစ်ဘူးပေါ့ဒီသစ္စာဒါဒီတန်းရုပ်တရက်ဆုံးဖြတ်ချက်လို့ချတ်လို့မရဘူးပေါ့ 阿拉表现出来是看阿帮人家没得嘞，看见咯。我讲谁讲讲你啦？我也买了一车位，谁讲讲你嘞？讲实话，阿哩嘛，佮那个隔离的三单元的，本地本地离啥来着？大河边，对不对？有哪里有瓦哩呢？阿是不啦？那搞个塑料油的，隔离嘛，就铺一个单人土啦。地那龙那得嘞，我东街白果子阿龙社区，对吧？ ဘဲကလေးမလေးခင်ဗျာပွဲချင်းပြီဗျာကဲဆရာဝန်မလေးကျစမ်းတန်မိုးရှိတယ်တိုင်းပြည့်အတွက်တော့ပြည်သူအတွက်တော့လောကအတွက်တော့အများကြီးနဲ့နာဆုံးရှုံးတယ်ဟိုတန်မိုးမရှိတဲ့လူတယောက်ကြောင့်တကယ်တွတ်နိုင်ငံမှာလူငယ်တွေမှာအဲ့ဒီပြဿနာအကြီးကျယ်ဖြစ်တယ်အခုဘုံမနှစ်လေအရလဲပဲဘုန်းကြီးဒီလူစုဓမ္မယုံမှာလဲပဲကလေးတစ်ထောင်ကျော်ရှိပါတယ်၈တန်း၉တန်း၁၀တန်းကလေးလေးတွေစရိတပညာမြန်မာကြီး လုံခအထုဓမ္မတပင်မှာဘုန်းကြီးခေါ်တာဒါဒီရာမပြည့်တနာဘုန်းကြီးအများကြီးပြောခဲ့ဒီစရိတကြီးအကောင်လုံးပြည့်စုံပြီးကလေးတွေမှာကတေတီတေရဲ့ဗိမင်းကစော်လောစာအရဲ့ရာမစိတ်ကြောက်စိတ်ကြွဆေးပြာဒါတွေသုံးဆွဲမိလိုက်တဲ့နည်းပညာနဲ့တော်ပြီတာလည်းမမတ်တော့မရလည်းမမတ်တော့ဘုန်းကြီးတို့တီဘောနဲ့နံလန်ဈာမှာ လန်းအလုသမာတွေလန်းလှုပ်ရင်းတယ်အဲ့တည်းမှာအလုသမာတစ်ယောက်ကယာမဆွဲတာစေးဆွဲတော့စေးကြောင်ကြောင်တာအဲ့ဒီမှာလိုက်နေတဲ့အမေနဲ့သူ့ရဲ့သမီးပေါ့သူ့အမေရဲ့သူ့သမီးကိုခေါင်းဖျက်ပြည်တာအလိုကြောက်စရာကောင်းလိုက်တာဘုရားဒီတောင်ကြီးဘက်မှာဘုရားသွားတရားဟောတရားစခန်းဝင်တော့အဲ့လိုပဲတိုင်းရင်သားလေးတက္ကသိုလ်ကျောင်းသားပဲသုံးနှစ်တော့ဒီတတိယနှစ် တကဒုက erm er ြောင့်သား။ယာမရီဆွဲတော့ကုချိုရဘယ်တော့ညှောက်ဆရာကောင်းသောအဖေနဲ့အမေကိုပသိနဲ့ပေါက်တတ်ပြတာဗျ။ဒါဒီကနေ့ခင်လူငယ်တွေကသိစိတ်မချရအောင်။အဖေရဲ့အမေရဲ့သူတို့အောင်တယ်မှာသိစိတ်ဒီယာမဆွဲသွားရင်ကုချိုရသိချောက်ဆရာကောင်းမယ်။ဒါကြောင့်အမေကြီးအဖေကြီးတွေတယောက်ထဲတူတယ်မနေတဲ့တော့လေကာလာတာကိုသားသမီးတော်ကပြန်ကြောက်နေရတဲ့မလုံးဂျုံတော့တဲ့ခစ်ဖြစ်နေပြီ။သိချောက်ဆရာကောင်းမယ်။ postcssan ma lak kham yan chi ong kae tu di ngai ngai yue na tu aku lo da thu kan yan pi lo tu te so na te lay mai lo tu be rong ka ma di ai mae so yu mae kha ma la ma hoh paw bu ho la yi alomadan ubhayoga la kaung sirinada taradya la mon mya pinya yi ka la chun ara tatthi pinya atwa la lokai yi na tai pi doe ko alau chee pyu na ngai ngai yue na blaung myan tai pi doe a ko sia kaung la de le bia a ra ko chi le san ma ong kae တံမုတ်မိမဲ့လူတယောက်ကြောင့်လို့တံမုတ်ရှိတဲ့ကလေးမှလည်းဆုံးရှုံးရတယ်။အတိတ်ရဲ့အကြောင်းအကျိုးကလည်းရှိခဲ့တာပေါ့လေ။သူများအတ္တတတိတွဲအတ္တကောမနောမတ္တယောင်ရှားတော်သူများရှိလျာအတ္တကိုသိခြင်းတရားဆိုတာဒီကိစ္စဒီလိုဒီအကြောင်းနဲ့ဒီလိုသိရမယ်ဆိုတာကတော့အတိတ်ကပြုခဲ့တဲ့ကံတတ္တိတွေမှတော့မပေါ့လားပါလား

โยคิโรบ้องอยู่อัตติกะอุกัตตะเมญกุตุกังอากุตุกังหาลิบวคันดายาไทยาไทอโจเปมากุตุกังแลอโจเปมาเวอากุตุกังแลอโจเปมาเวท้องหมองล่ะเออกุตุยะอากุตุอโจเปကိုโยคิโรบ้องမလို့ရှင်มาဘူးဗျာကံရဲ့อโจเปမှန်သ мя อလုံးဟာဒုက္ข์တွေជីပါပဲဗျာတะบี้တော့เบดုက္ข์မှแลမလို့ရှင်တော့ပါဘူးဆိုရင်တော့ အဲ့ဒီကံကိုဖြတ်နိုင်တာကတော့ညံပဲရှိတယ်။ဟဲ့ကံကိုဖြတ်နိုင်တာပါလေညံပါဗျာအလုံးသွားပါရောလာအာတို့ကတခတ်တည်းလေရေလေးပါလေဆိုတော့မေလေအများတစ်ခုပြစ်သွားရင်ဗာပြစ်အများပြတာ။သူညိုကတော့အော်ကိုဒီလေနဲ့ဖြစ်เสียအကြောင်းပတ်လာရင်တော့ဖြစ်မှာပဲ။ဘာလဲလဲဆိုတော့ဘုံမုံတို့အကိုကြီးတွေဆိုရင်ရှိနေဘုံမကြီးစိုးဝင်းတို့ဆိုရင်ဒါသူ သားစဉ်မြေဆက်တခြားလုံးကလေရင်လေရင်လေရင်အခုတားရီတမီးရီကအစားအကုန်လေရင်မောင်တို့လေရင်မဲတို့လေရင်ကပတိန်တို့လေရင်ဒီမဲ့သူလင်လောကဓမ္မပဲနေကြအခုဘုန်းဘုန်းကြီးအကူကြီးတောင်းဝဲဆိုခရတိဒါဒါဘဝနဲ့မှာကမ္မဇာမအံဒီဖြစ်နေတာပဲဆုလိုချင်တာကဒီလေရင်เนี่ยဆုလိုချင်တာသူ့မှန်ကဘလောက်ပဲလေရင်ဘုံမှာပြန်တန်းနေနိုင်မယ်လဲပဲသူ့မှန် ဒီလေရင်နဲ့ကတော့ကစားဖြစ်ရမယ်အကျောင်းတရားမပါလိုက်ရင်ပင်စင်အငိမ့်စားသာอยู่သွားတယ်သူဘာမှမထိခိုက်လိုက်ဘူးဒါမျိုးလေးတို့ပေါ့နော်သူအကျောင်းကျုပ်ပါလာခဲ့လို့ရှိရင်တခါတလေမှသွားလည်းပဲထိကျင်ထိခိုက်တတ်တာပဲဒါကြောင့်အားလုံးကိုယောဂလိုခြုံငုံသုံးသတ်ထားပါအကျောင်းသမားကြောင့်ဘာဖြစ်တာလဲသူမှန်ပါဘူးဒါပေမဲ့အချိန်မီရတော့ယောဂလိုဘိလို့မတင်နိုင်လားတင်နိုင်လားတင်နိုင်ပါတယ်ဒါကြောင့်အသိမဥကင်ဘာအိုးအောင်လောရမလဲဒါကြောင့်အဇိဝကိစ္စကတ္တပံကောဈဉ္ညအမရဏံတုဝေ နာဟိနတဂရတိနမဟာတေနနာမဇုနာကိုပဲနေပဲရှိပဲကလားဘယ် ನಿಯ ာမပဲယောဂာနဲ့ဘလို့သိမဲ့တိတိကြကြဘသူ widetilde တယ်အဲ့ဒါကို widetilde မဲ့ရဲ့ကိုတိတိကြကြ widetilde နိုင်တဲ့သူဟာဘလို့လူလဲလို့မေးရင်ခန္ဓာပေါ်ဉဏ်ရောက်ထားတဲ့ပုဂ္ဂိုလ်ပြောဘယ်လိုပုဂ္ဂိုလ်လဲခန္ဓာပေါ်ဉဏ်ရောက်ထားတဲ့ပုဂ္ဂိုလ်ပါအဲ့ဒါခန္ဓာကဖြစ်ပြဲရှုတဲ့ဉာဏ်ကမဲ့ ဖြစ်ပြက်မဲ့ไกลပြီးတော့มาเย็ดหน้ามาငိ้งเอပြီးတော့มาเบอเฉิ่มแมชุ่ยละชุ่ยละเยเยมอมมาဖြစ်ပြက်เยมอมมาဖြစ်ပြက်เน่ขันนาโกะเน่ผิดละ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 เลโกเบเนียเบริธะเบตานะเบมาเบอเฉิ่มแมชิละชิละขันนาปองญานแซละดะตมะรีโกเน้นล้างงันละอิจเจตตีท่องเสียหามะโลเวเน่เอกะเมะลุงเวโกเม็ดปิรอญานญะลุเลพืนปิรอขันนาโกะอตาลิสร้างฉิละดะโหลยะกะพะย่ะเป็ดเน่กะปี้ปี้ ပေါ်ရကအစစ်ဒီနကရေးရေးနဲ့အဲ့တော့ရေးရေးမွမွဖျက်ဖျက်ရေးရေးမွမွဖျက်ဖျက်နဲ့ခန္ဓာကိုယ်ကဖျက်ဖျက်လေးကြည်မြင်တယ်။နောက်တခါဘယ်လောကဓာတ်နဲ့တွေးတွေးကြုံလာတဲ့လောကဓာတ်အဲ့ဒီလောကဓာတ်နဲ့တွေးတိုင်းတွေ့တယ်အဲ့လောကဓာတ်အပေါ်မှာအော်အကြံအကျိုးပေါ်ဈေးရချနာတဘာဝတွေးကြုံနေကြလူတိုင်းပဲကောင်းဆုနဲ့တန်းအအောင်တွဲလို့တလဲစီလဲအမြင်နည်း လ rangleau မပြုံသရန်တော့မတုံ့ဆန်းနဲ့စိတ်ໄຂစေဆိုတဲ့အတိုင်းဗုဒ္ဓတန်လောကဓမ္မဟိစိတ်တန်ယတနာကံပတိအာသောကံဝိရဇံကိမံအေတမင်္ဂလမုဒ္ဒမံခနေ့တို့အလုံးစုံမိပါညီကုမမဆွေတော်မျိုးတော်များအားဖခင်ရှေကုတော်များကြီးတစ္ဆတရားခန္ဓာညတရားဝိပဿနာတရားတွေဟောပွန်ညပြသုံးမပေးသနာတော်မူတယ်ဆိုတာအဲ့ဒီလောကဓံကိုသိခံနိုင်ဖို့ ဘဂဝတိခန္နမောဘဂဝတိခန္နမောပါဗျာတခါတော့လေဘုရားရှင်ကိုရမြတ်ကြီးကပိလဝက်ပြည်မှာသွန်းငံချွာ။အမရည်ရဲချက်ကတော့ဖာကမဲတော်ကြီးအပါအဝင်ပေါ့ဆွေတော်မျိုးတော်များကိုတရားနဲ့ကျေးဇူးဆတ်မယ်ဆိုရည်ရဲချက်နဲ့ကြွလာတာ။တကယ်လည်းကျေးဇူးဆတ်ပါလေ။အဲ့တော့ဖာကမဲတော်ရဲ့ကျေးဇူးဆတ်တာဆတ်တာတခါနာပဲ။ဗုဒ္ဓဝတ်ဓမ္မဝတ်သံဃာဝတ်ဆိုတဲ့အတိုင်းပဲတို့မြတ်စွာဘုရားကြီး 不要的路进，没进的路来，不要话嘞。雪上高原，那么等高山钢被打到南面耍不呀？雪上安尼慢慢慢慢一滴了嘛，上安全。上安全了后，都把包打出来先不言，就谁莫不喏，阿拉一多的来也肥不呀？肥不都多的难面起也腻不呀？个先不言都把包打，阿先第二代也肥不。 ຍາອຸໄລອພોတດດະເມນຕາຍောက်ຄະມາວ່າແມ່ຈັນດີແລ້ວບໍ່ດີຫືອະမျိုးສາໄປດີລະໂອຕູ້ນັ້ນສຸດໂລຊິ່ນດາແມັດສັບພະຍາຕູ້ຍ໌ຕູໂອພະຍາດໍວ່າອຸ lê ບໍອັນລູດະແກສືມືຍິນຊາອີນໍອັນນາພະຍາຊິກໍລະແມນຈີຕັງກາຍ໌ນະສົ່ງແຫ່ງຈວາລະສົ່ງແຫ່ງຈວາລະດີຊີມຽນຕົບວ່າພຸດທະກະແມັດສັບພະຍາລົງວ່າກໍຕຸບໍ່ຈິນັດດາພາແມ່ລູແລ້ວສໍຕູ້ທະມີນະຕູ້ມຽນລ လောကအလေမှာပြစ်ထားကြပြီးတော့ဒုက္ခရောက်ဆန်တယ်သူတလူမြင်သားတာဟုတ်ဖျားတဆူတဆူပွင့်လာတဲ့အတွေ့အကြုံမလို့တရားဝိညာဉ်24တိကျဂရေ80ဘူဂျီတတိယသောတတဝဝိညာဉ်ရေဒုက္တိဒုက္တိဒုက္ခအပေါင်းကနေငြိမ်းအေးွွင့်ရသွားတယ်ငြိမ်းအေးတဲ့ဓမ္မအတိညာဉ်နေရသွားတယ်ဝိမုတ်တုကဝိမုတ်တိဉာဏ်တဒနာကုံနေပြည့်စုံတော်မူတဲ့မြတ်စွာဘုရားရဲ့တရားတော်၄လောကအနေမှာပေါ်ထွန်းလာလို့ရှိရင် ดูเรญญ์ชั้นเนี่ยโลกะอยู่ตีสร้างနိုင်มั้ยလို့ရှင်ဘီတောဘဗုဒ္ဓတော့မသိဘူးလေ तू ตี dagger तू ตมิ तू ญีမိသားစုဆုံးဆုံးเลเลมဲ तू ญีเจนน่ะတွေ့ခြင်းเลยအခုမြတ်စွာဘုရားကအဲ့လိုမဟုတ်ဘဲနဲ့တူญีเนี่ย तू ตมิထားကြတော့ควាត់ตัดွားတော့อลกะဒုက္ข์กองสั่นน่ะปกติကြီးอัตตสั่นน่ะปกติကြီးဆိုတော့มาရှင်ဘီตောဘဗုဒ္ဓဘုရားก็ไม่เจินน่ะบุ အဲ့တော့မြတ်စွာဘုရားရှင်ကိုရမျကြီးကပီးလို့ကိုကြွလာတဲ့အချိန်သူပါလို့လဲဆိုတော့ဒီတကូចပိုးတွေပေါ့အဲ့ဒါတွေတခါတည်းခေါရက်တွေတိုက်ဒဇုလက်ဆောင်နေပေးပြီးတော့လေဖရာရှင်ကိုရမျဆက်ငံ့ကြွရဲ့အဲ့ဒါခဲနေလိုက်ပြတာလိုက်စဲခဲနေပြမတ်မတ်ရိုက်ရိုက်နေပျောဆိုတော့အရှင်အနန္တကပါတာအရှင်ဗျာ โอ้ติลั้งอ่ะหลูတွေကတိတ်ပြတော့မှာမိုက်ရိုင်းจั่นတက်လွန်းมาတယ်ဗျာဟိုခိုးပဲလက်လည်จ้วยออกมาဖေะ चित्त อันนะอဲဒီ चित्त ပြောတယ်ลั้งကိုดูชွေบาပြီးเดဒီหลูไม้หลูยางကဒီอဲဒီลั้งนี่ไล่ไปတော့เซ่เมซุเมเก้เน่ปิ่เมปုတ်ขัดเมซวย चित्त บะเน่หลုံโอ้ติลั้งทัดชွေดาบ่เปรียอဲဒီชွေแต่ลั้งကိုไล่ไปเซ่เมซุเมเก้เน่ปิ่เมซวยยังกอ တလန်ထိုက်စေမှာပေါ့ခြေတ္တအာနန္ဒာအခုငါဘုရားအပါဝံသံဃာတော်တွေမြို့တဲကိုတဘိတ်တော့ပြိုက်ပြီးတော့တွေ့လာကြတာဘာလှုပ်ဖို့လို့စွန့်ကံကြွားမလို့ပါဗျာဒါဖြင့်ဒီလိုအန္တရနဲ့တွေ့တိုင်းသာရွှေ့နေမယ်ဆိုခြေတ္တကိုရီမန်းချက်ဖြစ်တဲ့စွန့်ခံတဲ့အလုပ်ကလှုပ်အောင်မလားခြေတ္တ ငါဘုရားရှိခိုးတော်မြတ်ကြီးခြေသားတို့ကိုပရိစ္ဆတ်သမုပ္ပတ္တိယတစ္ဆာတရားခန္ဓာညောင်တရားဝိပဿနာတရားတွေဟောကြားပေးတယ်။ရှင်နိမန်နေအသေးစိတ်ပြောတာခန္ဓာညဏ်ရောဝိပဿနာရှုခိုင်းတယ်ဆိုတော့အဲ့ဒီလိုလောကဒဏ်ကိုတိခ္ခာနိုင်ဖို့လောကဒဏ်ကိုများများတိခ္ခာနိုင်လေလေသူ့ရဲ့နှလုံးသားမှာရင့်ကျက်လေလေပဲ။နှလုံးသားရင့်ကျက်တော့တည်ငြိမ်လာတယ်ရင့်ကျက်တယ်ဆိုလာခန္ဓာပေါ်ဗာရောက်လို့ ဒါကြောင့်မလို့အဲ့လိုလောကဓာတ်ကြီးကလိုက်လောကဓာတ်ကြီးတိုက်ခတ်လာတဲ့ဆရာကတင်္ခါရတရားပဲဘာတရားလဲတင်္ခါရတရားပဲအဲ့ဒါကိုတာယာချင်းပြစ်မှားချင်းမရှိဘဲနဲ့တုံ့ပြန်ချင်းဘာမှမလုပ်တော့ဘဲနဲ့ဤအကြောင်းအကျိုးပေါ်ဟောအတိတ်ကကိုကသူများအသက်တတ်ခတ်မယ်ဆိုရင်ကိုဒီဘွားမှလည်းအသက်တူမှလားရှင်မှလားတူမှပါဘို့သူများအသက်သတ်ဒီတွဲအသက်ကိုမှတော့ เท่าไหร่อะแล้วบงหนอจิอุติลาสรว่าสิอะแล้วบงหนอจิอุติลาเนี่ยมีบัญญะเลย odynamics อไตคันญาไปတော့มาโห odynamics เนี่ยปิสิไล่อยู่หลุแล้วตั้นเอลุတော့ตาเตยตาบงหนอจิอุติลาก็บงจิบะโกบတ်มาตะแกยานนาชิเมียนจิဆိုนําแมกုံเนี่ยจ่อจ้าเก่ပါละอะนะดิเมรอยิยะฌาปนะป้อจาတော့โหตุญีกุมันมาลาจาราบอ งูจ๋าจุจุป้างูจ๋างูแรกกาจะรอเอ่อปรมานบงนายอุติละกาส่องจีนะบ่เลยนะเรางูล้นมะกางูแรกกาจะรอแห่ตึกดอเนนุคล้วลุอุมณีจาเนี่ยเนนุงารุเยอเมฆอะตึกกะหลุซูมะหีแห่เออลุပြောไล่เนนุคล้วลุอุมณีเนี่ยတော့ตอดอเนนุงารุเยอเมฆอะตึกกะหลุซูมะหีแห่ အဲ့လိုပြောလိုက်တာအမှန်တော့အရိယလူရမျိုးလုံးနဲ့ကြည့်တာဒါအမှန်တရားပဲလေအတိတ်ကမကောင်းလို့အခုမကောင်းကျိုးခံရတာလေရှိကကောင်းလို့ခုကောင်းပါလေယခုကောင်းနောက်ကောင်းပါလိမ့်မယ်ရှိကမကောင်းလို့အခုမကောင်းပါတဲ့အခုမကောင်းနောက်မကောင်းဖြစ်လိမ့်မယ်간နဲ့간ရအကျိုးပေးကံမတက္ကတာညာအဲ့တော့ဘုန်းတော်ကြီးဥဒ္ဓိနာဘာလို့ခံရတယ်ထင်တော့ကိုတကျိုး အဲ့ဒီမောင်ရင်နှမရင်နေကိုယ်တိုင်ကလေအမေအခုလို့အတေဆုံးလက်တဲ့အဲ့တဘောင်တ냐တွေနာအကိုကကြံရပါအဲ့ဒီသူအကိုရင်ဘုန်းတော်ကြီးဥတိလာကိုမောင်နှမတွေကတရားဆွဲတာဗျာတရားနာရှင်းပြောဒီဘုန်းတော်ကြီးဥတိလာတရားယဉ်ဆိုင်ရတယ်ယုံသွွားရယ်ကဲကြည့်စမ်းလောကရန်ဗာလဲဟဲ့လောကရန် लेडी सरोप्या जी ये अमेय लेडी सरोप्या जी आ भोंजो दी मोंयवा मा तरीन तौ दा श्वेत टाउ ऊसवा ရှိတယ် मोंयवा श्वेत टाउ ऊसवा အဲ့မှာ तरीन သုံးလောမှာချမ်းပြူးလာတောရဆောက်လေချမ်းပြူးအဲ့ကျန်သူ့အ मेय အင်ကြီးမိလောင်ပါယမိလောင်မလာတဲ့အခါကျတော့အ मेय ပြည့်တဲ့လောကခိုးကိုရမဲ့သွားတာဗောခိုးကံမဲ့တော့တပတ်ကလေးပကုံးပေါတင်းပြီးတော့သူ့သားကြီးအာကိုဇာပြည့်လာတယ်ဒါကဘုန်းတော်ကလေဒီ सरोप्या जी နဲ့တွေ့ သိတဲ့အခါကျတော့တရှုံရှုံနဲ့ငူတာ။ကြွမပါဖြစ်။အိမ်မီးလောင်သွားလို့ကိုရောရေနေစရာကိုမရှိတော့ပါဘူး။အဲ့တော့ပါဖြစ်။ပါဖြစ်မှလဲကိုရောအိမ်မီးလောင်မှလည်းဆိုမှဒီမှာဒုက္ခတွေရောက်နေပြီ။အဲဒုက္ခရောက်ရင်အဲပကုံးမွာတပတ်ကလေးလူခဲ့။ပါတဲ့။ပကုံးမကတပတ်ကလေးလူခဲ့။အမလေးကိုရောရေငိုလိုက်တာမရိသော်။ ပြောရဲလိုက်လေကျင်လှွယ်ရဲလိုက်လေကျင်အမလေးအလူကန်ရလိုက်တာဒီတော့အင်ကြီးမေးလောင်သွားပါလေဆိုမှဘာမှမဖြစ်ဒီပကုံးမောကြီးတဲ့တပတ်ကလေးတစ်နေပဲကိုရောအလူကန်ရသလားဩခမင်းလည်းကဲတာခမင်းအတိတ်ကလှူခဲ့တာကမသမ်းမရှင်းလှူခဲ့လို့ခမင်းအင်ကြီးမေးလောင်တာပေါ့ခမင်းကတန်တဲ့စင်းစင်းလှူစရာတန်더라တဲ့စားဒီပကုံးမောကတပတ်ပဲရှိတော့တယ်လှူလောကအမြင်နဲ့ကြည့်ကြည့်စမ်းဘုရှောလောကကြီးအမြင်နဲ့ကြည့်ကြည့်စမ်း သမ္မပုတ္တုစဉ်တယောက်ရဲ့အမြင်နဲ့ကြည့်ကြည့်စမ်းလက်ခံနိုင်စရာမရှိဘူးသားကြီးဟုတ်မလားဟောကအရိယအမြင်နဲ့ပြောနေတာအရိယအမြင်နဲ့ပြောတာအမေကိုဘာလို့နားလဲချီစူးဆက်နေတာအမေကိုချီမြောင်နေတာဟုတ်မလားဒီသမ္မန်ရှင်းရှင်းအမေလှူတဲ့တသန္တရာလုံးကအမေကကုဒ္ဒုနအကုဒ္ဒုရောလုခဲတာဒါကြောင့်မှတ်ထားရောက်ပြီလို့ရေးအတ္တနိသပ္ပေစအနုပဟိစဒန္နတိတိ ကိုယ်တ um um oh, um oh. ော်ကောင် e းမှုပြုတဲ့အခါမှာကိုကုတ်ကိုတော့ဒါကနဲ့မာနနဲ့ထိ kait သူများကိုတော့မစ္စရိယာအစ်တာမစ္စရိယာနဲ့ထိ kait ဒီကောင်းမရီလားဘယ်လူနိုင်မှာတော့သူများကြတော့အစ်တာမစ္စရိယာနဲ့ဟုတ်ငါလှုပ်လှူလှူနိုင်သေးရဲ့လားဟဲ့မာနကိုကုတ်ကိုကြတော့မာနနဲ့ထိ kait သူများကိုကြတော့အစ်တာမစ္စရိယာနဲ့ထိ kait ပြီးတော့မှဂုံတုဂုံပြိုင်နေလှူခဲ့မယ်ဆိုရင်တဲ့အဲ့ဒီလှူလဲတော့ကြောင်မလို့ရရှိလာတဲ့

သိမ်းပေါင်း၄တောင်းပါသွားရတယ်၅တောင်းပါသွားတယ်၆တောင်းပါသွားတာနဲ့တို့ဒီဘက်มาလဲပြည့်နေတာဟုတ်ကောင်းရလားယစဉ်းစားအဲ့တော့ရှာသမျက်ဖွေသမျက်အဖတ်မတင်မယ်နဲ့အမင်ွယ်ရေဘာသူမစို့အလိန်ခံလိုက်ရပြီဆိုတော့ကဒါကိုပြန်ပြီးတော့ပူဆွေးတော့ကတွေရောက်နေရင်မပြီးဆုံးနိုင်တဲ့ကိစ္စတွေဖြစ်တော့မင်းဒါကြောင့်ယောဂီတို့ပုံတော့အေးအကြောင်းတမအကြောင်းဘာဖြစ်တာလဲယ အတူတူမှပြတာ။အော်ငါအတိတ်တုန်းကလူကတော့ငါမတမ်းမရှင်းလူကဲလို့အခုရရပြစီရလားမတမ်းမရှင်းနေနေမလို့ပြင်ရှင်းပြန်ယူသွားတယ်လို့ပဲသဘောပေါက်လိုက်တော့။ထွက်ကောင်းစားတော့ဖြားကြီးလေ။ထွက်ကောင်းစားတော့ဖြားကြီးအမမာညတခုတ်အပ်က်ခိုးရော။ငါကုငါကုတဲ့အကြာရတော့မဟိုတခုတ်ဟ๋าဟိုဟိုခိုးရှိကေတုန်းကဂျာတော့ဒီလိုမျက်စိမရှိဘူးလေ။မင်းကမင်းကအားသာစခိုင်းမှာအမ။အော်မိပြောင်းနိုင်နေတယ်ဒီလိုနေရ 那냐ကြတဲ့အခါလာပြလေလာပြညာတခိုးအော်တက်ခိုးရောတက်ခိုးတဲ့အကైတော့မိုင်းပြပြလေးဆိုတော့ဟိုတခိုးကဝို့တော့ရဟိုဆွဲဟိုထုတ်ဆွဲတယ်ဆိုတော့ဒါအဲ့ဒါနဲ့နိုင်သွားတွေ့တာနိုင်ကိုတက်ဖြုတ်တာမမြင်မကမ်းဖြစ်လို့အဲ့ဒါနဲ့ဆရာတော်ကြီးကပြောတော့ဒကာကြီးဒကာကြီးဟိုမှာခုံကြီးရှိတယ်အဲ့ခုံလုံးနဲ့တက်ပြီးတော့မှယူရတယ်ဒကာကြီးအဲ့လို့ဟိုတခိုးကလည်းလေအဲ့ခုံကြီးကအဲ့တက်ကြီးဖြုတ်တာဖြုတ်တော့ပါသွားရော ဘာမလို့မနေ့ကျတော့သူဆုံးတကဆုံးမတယ်ဆုံးလာကတော့ဟဲ့ဖုံမေရဘာမှလည်းမရှိပါလားဘာလို့ရှိရဦးမှာတော့ ਨੇ အဲ့ဒါကြောင့်ပြောတာဖုံမေရတောတမှတဘာတဲ့မနေပါနဲ့ဆိုကြောက်လည်းမကြောက်ဘူးတဲ့ဟဲ့ငါကြောက်လို့တဘာတဲ့နေတာတဲ့မနဲ့လေလောကကြီးရဲ့အရှုပ်ထွေးတွေကို तू ကြောက်လုံးလို့တဘာတဲ့နေတာတဲ့အရှင်းများတယ်တခုလေးကူ도와ရရှင်းများဘာလဲကူတဲ့ มัวชิวินคูกะนะอามะเปียวเน่ตึกตินิเนนุออจิเฮเจ่เลุดาเนงาออตึกกะคูคะราไอคงปอโยเดกุชูพะนะปยอกูลาอ่าอ่าเปียวฮูมาบ่อบะมีเลุดซอออตึกกะกัวตุนยะพะนะคูคะราโอแต่จังเล่ปูญีเพียงตกาเลตวาหลาพะนะกะกะปยอกๆตวาพะนะเปียวเตะกะไจกะกุซุซวมองอองเปียวละหาปูญีบะต่ะบะชิวะยาโตๆเลุด แม่นๆปล่อยปล่อยตัวเลยอะตึกอะตึกอะตึกไวท่าอะตึกฉะไล่หมออุเปญน่ะพะแนกก็อกออกกันอย่างโตๆลุกกองนี่อ่ะโอกองไม่ติดอูพะแนกก็ปล่อยๆออนน่ะพะแนกปล่อยท่าอ้าปล่อยท่ายอกโตๆลุกเมนชอบออนนี่นะเจ้ากูเปญน่ะอกออกขันแล้วอะตึกก็กูอ่ะบ่าลุกขันกูก็อะตึกอ่ะตัวเนี่ยพะแนกบ่าลุกข่ายเหรออูอะกูโกโกโกจังอะกูบ่าลุกขันเพราะฉะนั้นเมยจิราโตเตย่าตัวลุกพะแนกปล่อยปู๊ดล่ะอ้าลุกเมยราเฮ้ ပြပူလ you know e, ာဟ okay. ေ့ဟာအလုံးကတကိုးတွေကြီးပဲဘာစောက်ပြောက်တွေနဲ့ဟမ်အာဟိုနားကပြတာပြောက်ဟိုပစ္စည်းပြောက်ပြပစ္စည်းပြောက်မြေနောက်ကိုတိတ်တိတ်နေပြောက်ရင်အตาလေးမိမ့်နေမအော်နဲ့မဟုတ်လားဟေးအဲ့အိမ်ဖောက်ခံလို့တိတ်တိတ်နေဘာလို့အိမ်ဖောက်ခံကိုကအတိတ်ကသူများပစ္စည်းဖောက်ခဲ့တာလေ간သူအကျိုးပေးဇနတိတတိတံပါကံဆိုတာဒါကိုပြောတာဗျာ ရှင်ငှာရှင်လာရေအော်အဲ့လိုလေးများတရားတော်နဲ့များညစ်နိုင်ချိန်တက်မယ်ဆိုရင်ဩအကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်တာပဲအကြောင်းအကျိုးပဲလို့များရုတ်တရက်တိလိုက်တာ ਨੇ တပြိုင်တည်းဘု து ဘုသူဘို့မှဝေပန်ဆရာလေးပုတ်ခတ်ဆရာလေးတိုက်ခတ်ဆရာလေးဘာမှမလာတော့ရှင်ငှာရှင်လာအဲ့တော့ဘုံဘုံတို့ကတော့လေဘာလေးပြရော့ပါဤအကြောင်းအကျိုးပေါ့အကြောင်းအကျိုးလို့ညာနဲ့မှာဆင်ကျင်လိုက်တာ ਨੇ များတည်းတည်းဘုသူကမှဝေပန်ဆရာပုတ်ခတ်ဆရာတိုက်ခတ်ဆရာအကြောင်း ਨੇ မရှိတော့ဘူးဒါကြောင့်ဟိုဒန္တပါဏီရွှေတုံးကောက်ကြီး kait ထားတဲ့ပုံသားကြီးရလေဖះအောင်မိတယ်ရှင်ကြီးကလည်းမအားလေဟိုရှင်ကြီးကလည်းမရဲ့အယူဝါဒလေးပြောစမ်းပါနဲ့အဲ့တော့ဖះကပြန်ဖြစ်လိုက်တယ်ဘသူနဲ့မှယမ်းမဖြစ်တာငါဖះရဲ့ဝါဒားအဲ့ဗါတဲ့ပြန်ပြောပါအောင်ဘသူနဲ့ โดเรกามารียเบอบาดาวนโนพุทธภาดาบอกว่าปลุกอยู่อยู่ยามพยาอยู่อาบาดูเนี่ยน่ะป่าวว้นจินเนี่ยคณะถามโกเตี่ยวแท้ตอนเตะอองเนไหนมะล่ะเนไหนมะล่ะล่ะฮะกองเลไก่ไก่ตะกอง ကောင <otic ality> ် <ized> းက <ées> <inda> hey, oh oh ြ <around> ိုက်လည်းမကြင်တာဘူးဘိုက်ကလည်း not on နန်းနော်ငါဘာစားမှမမှီဘူးဟမ်ခါနာနာပြန်ပြီဒုအောင်အောင်ပြန်ပြီဟမ်ဦးโจတို့အားလို့တို့တော့ကောင်းတော့ဘိုက်နာနာပြန်ပြီခါနာနာပြန်ပြီကောင်းကြိုက်ကြပြန်မင်းလားကောင်းကြီးထုလို့ထုဘိုက်ကြီးထုလို့ထုနဲ့ဟမ်မကြင်မက်တည်းဖြစ်တော့တယောက်တည်းပါဖြစ်တာပြောတော့တည်းပါဖြစ် ဒါကမ so it ေးကြည့်တာရောက်ကတောကိုတယောက်တဲ့တက်အောင်နေနိုင်မလားလို့ဟုတ်ပါဘူးကိုတယောက်သေးတောင်တက်အောင်မနေနိုင်တာပေါဝန်ကျင်တဲ့အစင်မပြေတာတော့အမှန်တော့ပေါဝန်ကျင်ဆိုးလို့နေမှာဗျာလားဟမ်မင်းဝဲကိုတယောက်သေးတောင်တက်အောင်မနေနိုင်တာပေါဝန်ကျင်တဲ့အစင်မပြေဘူးဆိုတာတွေ့ကြည့်စမ်းတွေ့ကြည့်စမ်း ပဝင်းချင်းစိုးလို့ဒီမှာနော်ဟုတ်လားဟုတ်လာ ल ल းလို့စဉ်းစားဒါကြောင့်ပြောတယ်နိဗ္ဗာန်လိုချင်ရင်ကိုယ်တယောက်တည်းတက်အောင်နေနိဗ္ဗာန်လိုချင်ရင်ကိုယ်တယောက်တည်းတက်အောင်နေနိဗ္ဗာန်လိုချင်ရင်ကိုယ်တယောက်တည်းတက်အောင်နေဟာကိုယ်တရားတက်အောင်ဘယ်လိုနေမလို့ဘယ်လိုအကျောင်းကျူးလျှက်ပေါ်လာပေါ်လာဘယ်လိုပဲပြပြဘယ်လောကဓာတ်နဲ့တွေ့တွေ့ဟာအကျောင်းတမအကျောင်းဘာဖြစ်တာလဲ အကျောင်းသမားကြောင်းဟုတ်လားအကျောင်းဒီပရိသတ်အကျိုးဒီတမဟုတ်အဲ့တော့အကျောင်းအကျိုးပဲလို့သိလိုက်တဲ့တန်းနဲ့ကြံရည်နဲ့တန်တရားကြီးกินသွားမယ်ဟုတ်လားယင်အာဝေပနာတွေပုတ်ခတ်တာတွေတိုက်ခတ်တာတွေញည်အေးသွားမယ်ဟုတ်အဲ့တော့စင်ကျင်ုံတရားလေးလက်ကင်တားလိုက်တော့တရားကဦးမမားဘူးလို့အမှတ်ထမှတ်တာရောက်လို့တရားကဦးမမားဘူးဘဝတန္တရာကတဘွားလည်းမဟုတ်ဘူးเนาะ ဘဝကအရှိကြီ yes, yes, yes. so, းကြံတဲ့တန္တရာကယုတ်ကြလို့ဒီဘဝမှာယုတ်ကြလို့ဘုံမုံတော့အရတာမအရတတ်ဘုံမတိကိအနာကမှာဘဝခန္ဓာဆိုတာမလောလလားလာမလားမရပဲဒီမှာလာရမလားလာမလားဒါကြောင့်ဒီဘဝမှာယုတ်ကြလို့ယေခန္ဓာသတိညင်းဤတဲ့အလုတ်ကိုလုတ်မဲ့ဆိုရင်အခွတ်နားနဲ့အများကြီးမရှူလားရှိလားနောက်ဘဝဆိုလို့ရှိရင်ဘာမှတည်ကြတာမဟုတ်ဘူးဟမ်အဖေမအမေမဝမ်းနဲ့ဝမ်းကြတဲ့ပရိဒဏိခပြီးပါလေရောဗျာဟမ် အဖေမိစ္ဆာဒိဋ္ဌိအမေမိစ္ဆာဒိဋ္ဌိရှားရမြလူသွားပြရတော့ကိုချို့ဒီတရားမျိုးနာဘူးလွယ်မလားမလွယ်ပါဘူးမလွယ်တော့ဘူးယောဂီတို့ရဒါတော်မှလူဘွားရဲ့မိစ္ဆာပဲပြောနေတာခွေးကြောင်ကြက်ဝက်ငရဲပိတ်တာဖြစ်သွားရင်ပြီးပါလေရောဗျာကဲဇလံကိုပြက်ကြရဒီလိုလူဝလူခန္ဓာပြန်ရဖို့များလွယ်မလားရမလွယ်ပါဘူးဒါကြောင့်တက္ကနာပြေရလူဘွားအနစ်ရှိအောင်စူးစားကြတန်ဖိုးရှိတဲ့ဘဝမှာအနစ်ရှိတဲ့လူသားတွေပြအောင်စူးစားဘယ်လိုလောကဓာတ်နံမဲ widetilde ဘယ်လိုဆုံးမြတ်လိုက်မလဲ အက hey, ျောင်းအကျိုးဟဲ့ဘယ်လိုလောကရနဲ့တွေ့တ oh, ွေ <Off climate. S 2> <the> ့ဘယ်လိုဆုံးပြတ်မလဲအကျောင်းကျိုးပါဗျာပြန်ပြောမယ့်ဘယ်လိုလောကရနဲ့တွေ့တွေ့ဘယ်လိုဆုံးပြတ်မလဲအကျောင်းကျိုးပါဗျာဟောအကျောင်းဓမ္မကြောင့်ဘာဖြစ်တာလဲအကျောင်းကျိုးပါဗျာဟောဒါအကျောင်းကျိုးပဲလေလို့စင်ကျင်လိုက်တာနဲ့မှမပြွင်းပြင်းဝေပန္နာတွေပြမတာတွေဆဆွဲတာတွေပုတ်ခတ်တာတွေတိုက်ခတ်တာတွေလာအောင်မလားအကျောင်းကျိုးပါဗျာဘာကဥသွားလိုပါလေအကျောင်းကျိုးပါဗျာဟောဒါကြောင့်မလို့တရားကဥ မမားဘူးတရားဥဒေကနာဆင်က ah, ျင eh? um um ်လ ah ိုက်တဲ့ညံကလေ ah, ara, းဦးလေပြ wen, ောတာဟုတ်မလားဟေအာကိုကတော့ပြုစ ok ုလ eh? ah, ိုက်ရတာစောင့်ရှောက်ရလိုက်ရတာဟမ်ကျိုးမှုမပြတ်စောင့်ရစီမံဝေကန်တိုက်ဆိုင်လူမြဝေစောင့်နေမြွတ်တော့ဝငါတဲ့ချစ်မဲသားတို့တာအာတကလည်းမကောင်းမစ်တာကောင်းရညွန်းလည်းအတက်လည်းတင်ပြဲဝင်စသည်အပြည့်မိဘတို့ရဲ့ဝတရားတိုင်းကိုကတော့ပြုစုလိုက်ရတာစောင့်ရှောက်လိုက်ရတာတားသမီးတွေကကိုပြောစကားနမ်းမတောက်ထော်လောက်ကန့်ဟမ်အဲ့တော့အများအားစစ်စေးရအောင်လုပ်နေဆိုလို့ရှင်ယောဂီတို့မှတ်တာ อ่าအတိတ um ouais, uh, ja? ်ကကိ yeah, prawda, ုလူကေတော့ကမယုံမတေးမလေးမစားလှူခဲ့တာကအချောင်ကို့မှလာပြီးတော့တားစိုးတမီးစိုးတပီစိုးအမွေခံစိုးတယ်လားလာတွေ့ရတာကအချိုးတဲ့ဒါကြောင့်လောကကြီးမှာလေကောင်းွေဆိုးမွေဘယ်ဟာပဲရရအလိုလိုရလာအချောင်ချူလားအချောင်ချူလားခွတဲ့အချောင်သမားကြောင့်အချိုးသမားလို့ဒလွန်ညာလေးနဲ့များလှော်ပြီးတော့မှသုံးသက်တာမဲ့ဆိုရင်တားတမီးချောင်းလည်းပဲကိုနှလုံးစိတ်ဝမ်းမပူလောင်ရတော့ဘူး ပဝင်းကျင်ကြောင့်လည်းပဲကိုယ်မှနှလုံးစိတ်ဝမ်းမပူလောင်လာရတော့ဘာဖြစ်လို့လဲဆိုတော့အစာတို့ငြိမ့်အီးတဲ့ဓမ္မစင်ကြင်တုံတရားလေးရရှိသွားလို့အဲ့ဒီစင်ကြင်တုံတရားကဘာနဲ့ပါဘူစင်ကြင်လိုက်ရမလဲအကျောင်းနဲ့အကျုပ်ရဲရဲပြောပါလေအကျောင်းနဲ့ဘူလားအကျောင်းတည်နေသာအကျုပ်တည်မောကတောင်းလိုက်တော့နေသာမောကမြန်မာလိုပြန်လိုက်တော့အကျောင်းနဲ့အကျုပ် ยกนี่โบมมุนก็ไม่ปล่อยเนะทุพย่าอะล้องด่อจีเลยไอ้ตึกตรงนั้นซี้เสียอ่ะพี่ตรงนั้นหลุมมาตะอย่างโกเว่นุษีต่ายบิไล่ตากะอะจังဟုတ်ล่ะเหซี้บ่มาไปโลกกัสซี่เน่เลยสู่เรามาเข้าแต่ขะเมียย่อก็ไม่ปล่อยย่อดิซี้ต๊อกสู่เว่นุษีฤต่ายบิตาพอลูกก็ละอลกาไปตีအောင်ต๊อกเลยสู่ไอ้อ่ะซ่าล่ะเว่ต๊อก쯤ตาต๊อกฤเว่นโชตียออะโตเนี่ยสว่าบยาพยาဖြစ်แต่နောက်สุปิสิมาบุก็พยาธุรกิจเนาะနောက်สุพยาสิงก็เนี่ยปรินิพพานสันเนาะบลูสันลง ဝမ်တော်ဒီလာရတာပဲဝိနည်း show ရတာပဲဟောမလားရေဒါဝိနည်းစိတ်တိုက်ခ ệt တာကအကျောင်းဝမ်တော်ဒီလာပြီးပြိဋိနိဗ္ဗာန်ဆံရတာကအဆိုးပါဘာ။ဟောအလောင်းတော်ကြီးနုစင်ကလာလက်ဝိသမဖြစ်တာပြိုင်ပဲ့ရဲ့ခါကိုတရောင်နဲ့ထောင်းချိုးပြီးတော့မအနိုင်ယူခဲ့တယ်။အဲအိုက်တော့ကတော့အားမြောက်ချွမြောက်ချွတော့အာအကစားကဘာကိုလွမ်းစေရမည်။ဟောအားမြောက်ပဲဒီဟာမြောက်အဖျားအလောင်းတော်လည်းမြောက်ချွကြီးပေါ့ဗျာ။ဟောအခုကြာတော့ကိုင်ဒီမှာစံ မြတ်စွာဘုရားဖျားပြတဲ့ပစ္စည်းမဘွေကတရားဟောပြီးတိုင်းခါနာတယ်တရားဟောပြီးတိုင်းအမြဲတမ်းခါနာတယ်အာဆရာဇုကရစေတီလေးပြအရှင်မဂဒဝအရှင်တို့အရှင်အာနန္ဒအပါဝင်ပေါ့မထေရကြီးတွေကနင်းနေပြီးတော့ပြရတယ်တရားပါယောဂကြီးပြသွားမြတ်စွာဘုရားကပြောတယ်အော်ဆရာဇုကရဲ့စေမစွမ်းလို့လည်းမဟုတ်ဘူးတဲ့ चित ္တားတို့မှလည်းပဲမေတ္တာကုရမရှိလို့မဟုတ်ဘူး क्वे တဲ့ငါဖျားရဲ့ဟာဒီယောဂကွာ ပြရပါယောဂကြီးတဲ့ဝေကျွေးတင်တာတဲ့ဘာကျွေးတင်တာလဲဝေကျွေးတင်တာကဲဝေကျွေးတည့်ရင်ဖះတော်ရှောင်းလုတိတ်လုရရလားဟဲ့ဒါကြောင့်မလို့သူတပ้าရဲ့ခါကိုတတော်နဲ့ထောင်းပြီးချိုးအနားယူခဲ့တာကအကျောင်းဟုတ်ဖះပြီတော့ခါအမြဲတမ်းနာနေရတာကအိုးအလုလုလားအကျောင်းကျိုးလားဟဲ့ပေါ့အကျောင်းဒီပြိဿအကျိုးဒီတမောပောင်းလိုက်တော့ ဝိပယရောက်ရေးကြောက်တွေ့ဒုံမွဲဖျားတော့လဲရှောင်းလဲမလွယ်တွေ့ကြုံမြင်မှုတဝဲလဲလဲမလွတ်သေးဝွေကြွေးခလာတယ်ဂျီစမ်းအတည့်ရဲ့အကြောင်းတရားပရင်ဖျားတော်ရှောင်းလို့တင်းလို့ရရင်လားမရပါဘူးဗျာမရပါဘူးယောကိတူရဲ့ဟိုနုစဉ်ကလာတော့ကညီအကိုချင်းမအရှင်ဒေဝတัยရဲ့အဲဒီဘယ်လို့ဖျားအလောင်းရဲ့ပေါ့အလောင်းလောင်းတော်လေးပေါ့နော်အဲ့ဒီမှာညီကိုနှစ်ယောက်တကားတဲ့အမွေလွတ်ရင်းကနေပြီးတော့မှ အာမြည်ပြတဲ့ဒုပ္ပယအလောင်းတော့အကုပြတဲ့အကုပြတဲ့ရှင်ဒုတာအလောင်းပေါ့နော်အဲ့ဒါအကုရဲ့ခေါင်းကိုခဲနဲ့ထူတော့မှအမွေရအောင်ကြံစီခဲ့တယ်အဲ့ဒီကံတတိကနော်ကျူးကျူးသူ့ချလိုက်ကြနာဂိုက်ဒုပ္ပယပြတဲ့ကာကြအရှင်ဒုတာရဲ့ကြောင်မောင်းစင်္ဓုရာကိုခံလိုက်ရလို့မြက်ဆွာပြရဲ့ခြေမတော်ကြီးဖြစ်သွားတယ်꽜သွားရတယ်သွေးစိမ့်နေတေခဲ့ရတယ်꽜သွားခဲ့ရတယ်ဟုတ်ပလားရှင်ဒါအလိုလိုလားအကြောင်းကျိုးလားအကြောင်းကျိုးပါဗျာဒါကြောင့်ဒီဩ ဖျားတောင်မှဒီလိုလောကရန်အမျိုးမျိုးတွေ့သေးတယ်ဆိုရင်ဦးချိုတို့ဖုံဖုံတို့တို့တူရာကောင်းတွေကရှောင်လုတိတ်လုရပါမလားမရပါဘူးအဲဒါပြင်တွေးကြုံလာတဲ့လောကရန်တိုင်းကိုတို့ကရင်းနှင်းချမ်းချမ်းအေးအေးစိစိဖြစ်နေတဲ့ဆိုရင်လောကရန်ရှားမှာတရားရှာတဲ့ပြောပါလေကောင်းရန်ရှားမှာတရားရှာပြန်ပြောပါဦးကောင်းရန်ရှားမှာတရားရှာဒါပြင်ကောင်းတဲ့လောကရန်น่ะပဲတွေ့တွေ့ မကောင်းတဲ့လောကဓာတ်နဲ့ပဲတွေ့တွေ့သူတော်ကောင်းတို့ဘယ်လိုဆုံးဖြတ်လိုက်မလဲအချောင်အချို့ပြောပါဦးပြောပါဦးဗျာဘာသာတရားဒီတလုံးကလေးရသွားရင်ယုတ်လူကြီးနဲ့အေးချမ်းသွားမှာနော်ဒီဒီအတိလေးတလုံးလေးရပြီးလို့ရှိရင်လည်းပဲဩတရားနာလို့ယူနေလည်းပြီးတာမဟုတ်ဘူးနော်တွိုင်းရင်လိုင်းရင်စိုင်းရင်တောင်းရင်နေရင်ထိုင်ရင်ရောင်းရင်ဝယ်ရင်နိုင်ငံတော်ဝန်ခန်းနတော်ဝန်ထမ်းဆောင်ရင်နဲ့ခန္ဓာကိုယ်ကအဲ့လိုလောကဓာတ်နဲ့တွေ့တိုင်းတွေ့တိုင်းဘယ်လိုဆုံးဖြတ်လိုက်မလဲ ကျားအကျောင်းကျွလို့ဆုံးပြလိုက်တာကဝေဘာနာတွေပုတ်ခတ်တာတွေတိုက်ခိုက်တာတွေပြစ်မှားတာတွေလာအောင်မလားမလာတော့သူများနဲ့ရံဖြစ်အောင်မလားဟုတ်သူများနဲ့လည်းရံမပြစ်တော့ဘူးကိုကုတ်ကိုလည်းရံမပြစ်တော့ဘူးဆိုတော့ရံတယ်မငြင်းဘူးလားငြင်းရတော့လားငြင်းပါဘူး။ဘာနဲ့ပါကိုဆင်ကျင်လိုက်လို့ကျောင်းကျွလို့ဆင်ကျင်လိုက်တာနဲ့ဘသူအယူကိန်းသွားတာတော့သူများဆွာပြရဲ့အယူကဘာတယ်လဲဘသူနဲ့မှ yaml ဖြစ်တာဒီဖះရဲ့วาฑပြောပါအောင်လူเนี่ย YAML ဖြစ်တာဒီဖះရဲ့วาฑအဲ့ဒါ YAML ဖြစ်အောင်ဘယ်လိုဆင်ញင်လိုက်မလဲအဲ့ဒီလို့အလေးအကျဉ်းများများလေးလှုပ်ပေးတဲ့အူချုပ်ကြီးကိုသေးတိုင်းမှာအဲ့ဒါလောဂရန်ဆိုတာကသင်္ခါရတရားလောဂရန်ဆိုတာကသင်္ခါရပါဘုရားအဲ့လောဂရန်နဲ့ကျုံတဲ့အချိန်မှာတာယာပြင်းမလေးกินတော့အောင်လို့အကြောင်းကျို့ကိုဆင်ញင်လိုက်တာကညာ အကြောင်းကျုပ်ကိုဆင်ရင်လိုက်တာကဉာဏ်ပါပဲ။တာယာပြမကင်းသွားတာကဥပ္ပခာ။တာယာပြမကင်းတာကဥပ္ပခာပါပဲ။တာယာကတော့လောဘပြမတာကဒေါသ။တာယာကတော့ဥပ္ပခာပါပဲ။ပြမတာကဥပ္ပခာပါပဲ။အဲ့ဒီအချိန်မှာအကြောင်းကျုပ်လို့ဆင်ရင်လိုက်တဲ့အချိန်မှာမမြင်တတ်တဲ့ဒေါသလည်းမလာဘူး။တာရတဲ့လောဘလည်းမလာဘူး။လောဘဒေါသလေးကင်းသွားတာကဥပ္ပခာ။လောကရံကသင်္ခါရ။လောဘဒေါသကတာယာပြမကင်းတာကဥပ္ပခာ။အကြောင်းကျုပ်လို့ဆင်ရင်လိုက်တာကဉာဏ်။ အဲ့ဒါကိုသင်္ခါရုပ္ပကညာလို့ခေါ်ပါလေဗျ။ဘာညာလိသင်္ခါရုပ္ပကညာပြန်ပြောပါဦး။သင်္ခါရုပ္ပကညာပါဗျာ။အဲ့ဒါတွေးကြုံလာတဲ့မြန်လောကရံကသင်္ခါရအချောင်းကျိုးပဲလို့ဆင်မြင်လိုက်တာကညာ။ตาရပြန်မကင်းသွားတာကဥပ္ပက။ပေါင်းလိုက်တော့သင်္ခါရုပ္ပကညာတဲ့။အဲ့ဒီညာရတာလို့ အလေးအကျများများလေသာတို့ယောဂီတွေလုပေး။ပိုင်းရင်လိုက်ဘယ်လောက်လဲတော့အော်အချောင်းကျူပေါ့။ဒါမျိုးများများလေးစင်ကျင်လေးလေးတန်တရာကင်းလေးလေးများများစင်ကျင်လေးလေးယံကင်းလေးလေးများများစင်ကျင်လေးလေးအချောင်းအကျူပေါ်လာတိုင်းအချောင်းကျူစင်ကျင်တိုင်းစင်ညာတိုင်းအပူလောင်နေညင်းအေးလာတဲ့အတွက်ဟောကိုယ်တည်မဲ့ရက်ကိုလနှစ်ကစားကျွတ်တိမတော့မှတီးရတယ်ဗျာ။ ညညမရှိမြက်ကတည်းနဲ့တတိမမေ chainId နေတိပြန် chainId တိပြန်မြက်လံကြောဆွယ်မရှိပဲလျက်သေလက်မတောင်တင်းပုန်ဏ္ကင်းသည်조ရင်위빠다나တကုတ်디တဲ့ခန <laughs> ္ဓာပေါ်ဘာရောက်လို့အဲ့တော့တို့ဘုရားရှိခိုးတော်မြတ်ကြီးတာဝတိံဘိမုံသရဝေရွှေเจ้าမှာကဲအောင်ဆံပြွပွင့်တော်မူနေကပုတိကတ္တသိဿမထေ 哎，妈的，搞 <noise> 得<楽>，这家屋里那里比地片长了，还是阿那那张奶奶来不咯？起来的阿家子了，哎，我，他们那张奶奶叫那嘛，二二多，那大家啊，爸爸哩，是阿那那，多吉，哈，看那几年了，流浪浪那那看的，起来的准备哩叫不咯？俺那村里来多哎，他那里是阿那那那老皮阿古皮小心呀。 အရှင်မြတ်ရဲ့တပြည့်ပုတိကရတ္တတ္တမတ္တိမှာယောဂဝိရဏပြင်တန်လို့တ ഞ്ഞി တညူနဲ့နေရပါတယ်ဗျာဒီတိုင်းများတာယောဂဝိရဏနဲ့ခန်းစားပြီးတော့မှညင်းညူညူနဲ့များသေးရရင်တော့လာရာလာရာအလွန်မတန်စိုးရိမ်ပွေဖြစ်နေပါပြီဗျာကဲကဲကဲအနန္နာကဲကိုရင်လေးတွေခေါ်လိုက်ကွာငါပုတိကရတ္တတ္တမတ္တကိုငါဂိလာနုပတ္တကတူပေးမယ်ဂိလာနုပတ္တကဆိုမြန်မာလိုပြန်ဂိလာနာငါသွားပြဆိုပေးမယ်ငါကိုယ်တိုင်စိတ်ကူပေးမယ်လို့ပြောလိုက်ကြ ปรหิตะลงงานลุมุกุญญีเยลงงานတို့လဲခေါ်တယ်ဒါကြောင့်ဘုန်းကြီးတို့ဘုရားရှင်ကိုရောမြတ်တဲ့ကယ့်ကိုปรายตะတဲ့ကယ့်ဖခင်ကြီးပါปรายหิตะတို့ရဲ့ဖခင်ကြီးပါမျက်สวาပြာมาปรายตะစိတ်သိကြီးมาလွန်းတယ်မျက်สวาပြာปรายหิตะลောကัต္တสริยะမျက်สวาပြာปรายตะစိတ်ตะยะสวนหีหาอเทศဘวะอออวิศีတယ်อเทศဆိုရင်มาလဲဘวะอောက်ဆိုရင်อวิศี အဲ့နေဆိုရယ်ပြာဟိတလုပ်ငန်းဟာဘလောက်ကြဲပြန့်လဲဆိုလို့အထက်ဘုရားစာဗျမာဒီအဋ္ဌတရားနာရပြောတာအောက်အဝိစီဆိုတာဘုရားရှိကိုတော်မြတ်ကြီးရဲ့တရားတော်တွေရဲ့ဓမ္မဓာတ်တွေများဆိုလို့ရှိရင်အောက်အဝိစီတိပြဏ္ဏလို့တို့လို့နေတာဘုရားမပြောနဲ့ဘုရားရဲ့တပိသာသာဝကအရှင်မေါကလံတခါတလေငရေပြီးတွားပြီးတော့မှလိလာတယ်ဓမ္မတန်ဝေကကြီးပြီးတော့မှလူပြိကိုပြန်တက်လာတယ်ပြီးတော့မှတရားတွေပြန်ဟုတ်တယ်ဘသူတော်မှ ငရဲတုကခဏရပြီဘယ်လိုအကုဒုတွေလုခဲ့လုတော်ပြောင်းဟောပေးတာတုတ်တနာပိဋကဝိမာနပိတာဝတ္ထုပါဠိတော်မှာဒီတိုင်းလာတယ်အဲ့တော့အရှင်မောင်းကလံငရဲပြူကိုတွားလို့ရှိရင်လေငရဲမီလေးခဏလေးညင်ပေးတယ်ပူလောက်တောက်လောင်နေတဲ့မိအကောင်ကဟိုးကနေညင်သွားတာရဟန္တာအရှင်မေတိငရဲပြူရောအဲ့ဒီမှာအဲပြောတော့လောကခိစ္စကအင်တာဗျူးပေါ့အင်းအင်တာဗျူးတယ်အင်တာဗျူးပြီးတော့မှစေတွားလူပြူပြန်လာ ဘယ်သူတော့ဘယ်ဘယ်အကုသိုလ်ကြောင့်ငရေဘယ်လိုခံနေရပြီတော့ပြန်ဟောပြရတယ်ပြန်ဟောပြတဲ့အခါကျတရားပုံပုံတရားဓမ္မတန်ဝေကဖြစ်ပြီးတော့တရားနာတရားထက်တရားအထုတ်ကြတယ်အဲကြတော့ချွတ်တန်းနေဝင်သွားကြတယ်ဘာမျိုးအဲ့တော့ဘုရားရှင်တရားတော်တွေကအဲ့လောက်တိအထက်ပဝဲအအဝီစိတ်တက်အောင်ပြတ်နေတယ်တဲ့ပြိုက်တာလုပ်ငန်းကြီးအခုလဲမြတ်စွာဘုရားက gain ကိုယ်လေးတွေကော်ပြီးတော့မှဂိလနုပတ္တကဂိလနာပြုစုမှန်ဘုရားချွတ် ကျောင်းရကကြအနန္တကလည်းကောင်အောက်ဆီဂျင်ရတယ်မလားကဲကွဲတပူရိကတာရဲ့ချက်မကြီးမကောင်တဲ့အကင်အပြင်းထွက်ကွဲအပြင်းမအင်းပြင်းလေးနဲ့ပေါ့အဲ့အပြင်းမအင်းပြင်းလေးနဲ့တကာတဲ့တပူရိကတာတိတမထွအမှလဲလောင်းခံပြီးတော့မှဝေဒနာတွေကအနာတွေကတခါတဲ့ပုတ်ပွားပြီးတော့အသေးသေးသေးနဲ့ဆိုတာတငံနေမှာကာနေတာအရိုးတွေဆွေးကုန်ပြီဘလုံးမကန်တဲ့တော့အွှေ့ပြောင်းလို့တောင်မကန်တဲ့တော့ဖြစ်သွားအဲ့တော့ဘုရားရှင်ကလည်းကဲကဲကွေတော့ကွာတက်ောက်တခွာကွာဖန်ရည်တွေဆို အဲ့ဒါတစ်ခါတည်းဟိုတက်တက်ရေပေါ့ဖိုင်ရေဖိုင်ရေဖိုင်ရေစေးချဖိုင်နဲ့စေးချစေးချစေးချအဲ့ဒါတစ်ခုနဲ့အနာတည်းကွာသွားကွာတော့မမဲ့သေးတဲ့ဟာလည်းပဲဖိုင်ရေအပူပူနေရတယ်ဆိုတော့အမေ့အမဆရာလက်တော်နဲ့တတ်ချညှစ်ချဘယ်လိုလဲအမဟစ်ချတဲ့ချက်တာဒါခန္ဓာရှိလို့ဒုက္ခတွေ့ရတာချက်တာခန္ဓာရှိလို့ဒုက္ခတွေ့ရတဲ့ချက်တာချက်တာ ဝေရဏ <US> ာအမနတိကရတဝေရဏဝေရနာကိုအမနတိကရတနှလုံးမသွင်းတဲ့ चित्ता ကြီးမင်းအာနာပါနာလေးကိုပဲအာရုံပြုပြီးတော့မှဝင်လေဝင်တိုင်းထွက်လေထွက်တိုင်း चित्ता ကြီးငါဗျာရှင်ကိုတော်မြတ်ကြီးကိုတော်တိုင်း चित्ता ကိုဂိလនុပတ္တကဂိလနာပြုစုပေးနေတယ်နော် चित्ता

သုရှုမှန်စေပြတဲ့အာနာပါနလောက်တယ်မမရနဲ့ကွာတဲ့ဝေလီလေးဆုံးနိုင်မရှိတော့ပါလားထွက်လေးလေးဆုံးနိုင်မရှိတော့ပါလားရှုပေးရှုရင်းကနေတွေ့တော့ခြေသားကြီးခြေသားရဲ့ခန္ဓာကိုယ်ကတော့မှဘယ်ဓမ္မလေးပေါ်လာပေါ်လာအောက်နာလေးပေါ်လာရင်လဲနှိပ်ဆက်ပြန်ပြီးလုံးဆုံးပြလိုက်ဟေးအောက်နာလေးပေါ်လာရင်လဲနှိပ်ဆက်ပြန်နာနာလေးပေါ်လာရင်လဲနှိပ်ဆက်ပြန်ကျင်နာလေးပေါ်လာရင်လဲနှိပ်ဆက်ပြန်ပူဓာလေးပေါ်လာရင်လဲနှိပ်ဆက်ပြန်ဟေးဘယ်လိုလဲနှိပ်ဆက်ခန္ဓာလားနှိပ်ဆက်ခန္ဓာရတဲ့ခန္ဓာကြီးကဘာသစ္စာ နေစေပြန်ပစ်တိရညာငါကငါကသက်သာဟဲ့ဘုဒ္ဓလေနေစေခင်ရတာခန္ဓာလို့တိကရကငါးကောင်းသူကောင်းဆိုတဲ့အယူလာအောင်မလားမဟုတ်ပါဘူး။သက်กายာဒိဋ္ဌိစင်နာပေါ့ဟဲ့မာရိသိစေသက်กายာဒိဋ္ဌိစင်နာအာနေစေပြီတဲ့နတီလာပြက်သွားရလားမဟုတ်ပါဘူး။နာလိုက်ပြက်သွားလိုက်အောင်းလိုက်ပြက်သွားလိုက်ကျင်လိုက်ပြက်သွားလိုက်နောက်တစ်ခါနာမူလေးအစားတို့လိုက်ပြက်လက်တစ်ခါနောက်တစ်ခါနာမူလေးအစားတို့လိုက် ပြက်လိုက်နဲ့နာရင်လည်းနာတဲ့သဘောနဲ့ချစ်တာတိကျချစ်စမ်းမြင်နာနေတဲ့သဘောလေးကလေနာပုံလေးကပြောင်းလဲတော့တိုးနာလိုက်ညောနာလိုက်အောင်းပြီးတော့နာသွားလိုက်ကျဉ်ပြီးတော့နာသလဲပူပြီးတော့နာသွားလိုက်တင်းပြီးတော့နာသွားလိုက်ညော့ပြီးတော့နာသွားတော့ထွတ်ထွတ်ထွတ်နဲ့နာသွားလိုက်ရေးရေးနဲ့နာလိုက်နာတော့နာနေတာပဲယုံကြည်လို့ရယ်နာပုံကျင်းမတူဘူးအောင်းတော့အောင်းနေတာပဲအောင်းပုံကျင်းမတူဘူးကျဉ်တော့ကျဉ်နေတာပဲကျဉ်ပုံကျင်း အဲ့မတူတာလေးကိုစိတ်သားတွေ့လိုက်မှာကွယ်ဆိုတော့အဲ့မတူတာလေးပြောင်းလဲနေတာကဒုက္ခတ္တဝိပရိနာမတ်တော်ဒုက္ခတ္တဒုက္ခသစ္စာဧဝိပရိနာမတ်တော်အရှိခန့်ไก่มะတီနိုင်ပဲໃຫย่ยໃຫยျူကွယ်ဖောက်ပြန်ပစ္စည်းပြောင်းလဲနေရတဲ့အနယ်တော်ဒီ၎င်းစိတ်သားဟိစိတ်သားနာရဏမန်းသိရင်သမထကွယ်နာရဏမန်းသိတာဒီဘာလိုက်နာဘုံလေးရဲ့ပြောင်းလဲနေပုံကိုစင်ကွယ်လေးကိုစိတ်သားမြအောင်ကြည့်ကွာ ဒါနဲ့မြတ်စွာဘုရားကလည်းဟောပူရိကာရတ္တသတ်မတေကလည်းနာဂတရားနဲ့ဉာဏ်ကခန္ဓာလဲလို့ဒေသနာညာဏဥတာရိနာညာဏပေဒနတ္တညာနောတရတ္တဟောတိဒေသနာညာဏဥတာရိနာဒေသနာညာကအစေရသဖြင့်ညာဏညာ ந்தி ပေဒင်တ္တခန္ဓာတွင်သို့လွတ်သိပြည့်၍နာဂတရားနာညာကခန္ဓာနာဂပြယနာညာကခန္ဓာအဲဒီမှာခန္ဓာကလည်းပြောင်းလိုက်တာအေးဟုတ်ပါလား เออไม่ตูบาล่ะอ๋อเปียงแล่ได้นะบาล่ะอ๋อไม่ตูบาล่ะลูกเปียงแล่နေဆိုတခြားလာဖြစ်ပြက်လားဟဲ့ဖြစ်ပြက်ပါ။အဲ့တော့เปียงแล่နေတာလို့ကိုမြင်လိုက်တော့ခိုင်းတယ်မြဲတယ်ဆိုတော့อยู่ลาអုံးမလား။မလာអုံးပါ။ตัตตะดဋ္ဌိစေနေဟဲ့မာရិဋ္ဌိစေ။မလာអုံးပါ။ခန္ဓာဘာប่าយកលុ။မមានអုံးပါ။အဲ့တော့ဒီနေရာမှာตัตตะပြီနောက်တဲ့နေရာမှာအစားထိုးရဲ့ဖြစ်တယ်ဆိုတော့ပြတ်တလားအစားထိုးတာလား။အစားထိုးပါ။အဲအစားထိုးရတယ်မြင်လိုက်တော့ပြတ်တယ်ဆိုတော့อยู่ลาអုံးမလား။မလာអုံးပါ။កៃမာရិဋ္ဌိစေណាလေ ဩစေရဒ oh, ိဋ yeah, yeah, oh, ္ဌိရရဲ့ပြောဗာတိသိန်ဩစေရဒိဋ္ဌိဟောဒါပြနာနေတာလေးကဒုက္ခဝေရဏနာပုံလေးမတူဘဲနဲ့ပြောင်းလဲနေတာလေးကဒုက္ခသစ္စာနာတာပဲတွေ့နေသေးရင်တမထာနာပုံလေးမတူဘဲနဲ့ပြောင်းလဲနေတာလို့တွေ့လိုက်မှာဝိပဿနာတဲ့တမထာနဲ့ဝိပဿနာအဲ့တော့ဩနှိပ်ဆက်ပြောင်းလဲနေတဲ့ဖြစ်ပြကဘာသစ္စာဒုက္ခသစ္စာတိရဉဏ်က ကိုယ်တိုင်ကိုယ်တိုင်တွေ့တယ်ဆိုတာတန်တရားလာစရာလိုသေးလားလိုပါဘူး။အဲဒါဘသူပါရောသေးတာရောဝိသေက္ခာဘသူပါရောသေးတော့ဝိသေက္ခာခန္ဓာပေါ်ဘာရောက်လို့ကျန်ရောက်လို့ပါဗျာ။ဘသူပြုတ်တာပါလေဒိဋ္ဌိနဲ့ဝိသေက္ခာပြုတ်ဒိဋ္ဌိနဲ့ဝိသေက္ခာပြုတ်တာကဘာသစ္စာသေးတာလဲ။သမုဒယသမုဒယនិရောဓနေပ္ပနသမုဒယသမုဒယတို့ဤនិရောဓချုပ်ခြင်းသိနေပ္ပနနေပ္ပမီဤအဲဒီမှာဒိဋ္ဌိနဲ့ဝိသေက္ခာအပိဓာန်ပြုတ်သွားတာကဘာသစ္စာ និរោဒតិសាတစ္စာပณချက်အရိမသစ္စာလေးချက်ဆိုင်နဲ့တော်တာဗန်ဒီနောက်တဆင့်ကိုစူးစားဘုရားကလည်းဟောပူရိကတတေတ္တာကလည်းစူးစမ်းနောက်တကရကန်တီနောက်ဘုရားကလည်းဟောပူရိကတတေတ္တာကလည်းတကစူးစမ်းရင်းကနေလို့နောက်ဆုံးသစ္စာလေးချက်ကိုတကရဆတတိယချင်းဆက်လဲဆက်ရအောင်အနာကန်တီသွားရောအနာကန်တီသွားတဲ့အခါကျတော့လူကជីလင်အေးချမ်းလို့ဘုရားလည်းအဲဒီတော့ဆိုလုံလောက်ပြီဆိုတော့တရားရှိကုန်မဲ့ကြွသွားတော် ဘုရားကြွသွားပြီတဲ့အခါကျပုရိကာနာဒိဋ္ဌာမတ္တေဆက်ပြီးတော့မှခန္ဓာပိုင်းညာအလလုလောရင်စရုဒ္ဒအကျဉ်းမြောက်ည၈နိုင်လောက်ကြလားစရုဒ္ဒအကျဉ်းမြောက်အဲ့ဒီမှာဖြစ်ပြည့်မြင်မုံဆုံးပြီးတော့မှသစ္စာ၄ချက်စရုဒ္ဒအကျဉ်းစိုက်လဲစိုက်သွားရောယဟန္တာလဲဖြစ်ပြိဋိနိဗ္ဗာန်လဲစံယဟန္တာလဲဖြစ်ပြိဋိနိဗ္ဗာန်လဲစံအဲ့ဒါကိုတမတိတိယဟန္တာတဲ့ဘာယဟန္တာလိုက်သမတိတိ kindan ne mane ja de ka ja a shin ananda ga jao sin let let chi da ko kuroru minnya min da phaya shi kuroru mya ji pyu su pe de a gilana pyu su pe de ta ya a chin ne bi lo shi dong pya ha shin ne ma ja au la pya ma ja lai pa au par lo nya a shi nai ka de ga pyan no mo twa bi eh houn la houte pya ka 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 a so nga le tu yuk lai chi ba au ma le so lo ma a shin ananda ga win ji da chi lai de ka ja lo a ko လာသူကိုပြုံးပြုံးကလေးနဲ့နှုတ်ဆက်နေသလိုပဲမျက်လုံးလေးခွတ်သွားတယ်နှာခေါင်းလေးပွသွားတယ်ခြိုက်သွားတာလိုမျက်ရည်တိတ်ကပ်သွားတာလိုခြိုက်သွားလုံးဝမရှိပဲနဲ့ဘကတိအတိုင်းလေးအသားကဝင်းနေတာပဲမနေ့ကတော့ကြည့်ရတဲ့အသားရင်ကွာမှကွာမနေ့ကတော့ယောဂဝေဒနာရဲ့အနှစ်ရှိနေပေါ့အနှစ်ရှိနေတဲ့ကြတော့ခန္ဓာကဟိုတကွတ်ဒီတကွတ်ဖြစ်နေဟာအခုကြတာစတဲ့အသားလေးကဝင်းဤပြီးတော့မှတကာတယ်ပဲအာမျက်လုံးကမျက်နှာအကောင်လုံးကတကာတယ်လာသူကိုပြုံးပြုံးကလေးနဲ့နှုတ်ဆက်နေသလိုပဲ อาราชิอานันทะพระยาสิปีเด้อเช่นเมียอเช่นเมียมะนี่ตรงๆอเช่นเมียกิริณาปุจาติฏฐะยาอกุรต่อเปญนําหมู่ตวบิเปยอ๋ออานันทะเอขันนะสิเต็มมาบ่ก่อเช่นเมียลูถึงเนี่ยแหละไม่ถูกบุเปยแห่บะรู้ปิรู้อ้าอเช่นอย่างอาการะนี่เปาะมาดะแก่ๆๆชนะอานันทะเจ้าเนี่ยสอดเอาไหลงาพระยาสิโกรอมยาจี้โกได တေတယဟံရဲ့အတုပယုတ်ကလတ်ကိုအတုပဆွကြွ့မယ်စော်လိုက်တန်ရက်ကိုလုကြွ့ခဲ့ကြွ့ဝိဒကတရားရှင်ကိုတော်အမြတ်ကြီးဟဲ့အဲ့ဒါပုရိကတတေတမထေရယုတ်ကလတ်ချက်ချောင်းလေးကိုသူချိုးပြဆရာကလေးတွေချိုးပြပြာဝိဒမှာချက်သားတို့ဒီလိုပြောပြောင်ပြောင်ပြောင်နေနဲ့အခုလို့အေးအေးချမ်းချမ်းနေနဲ့သိနိုင်ဖို့ဆိုတာ မနေ့ကတော့ငါပြရားနဲ့မတွေ့ကြတဲ့နှောကတော့အော်ဟစ်ညီးတွားပြီးတော့မှသူကမြတ်ပုထုဇဉ်နေပဲရှိနေတယ်တဲ့ငါပြရားရှိကိုရောင်မြတ်ကြီးလာပြီးတော့မှဂိလနာပြုဆိုပြီးတော့တရားဟောတာတော့အဲ့ဒီမှာသစ္စာ၄ချက်ကို၃ချိန်၃ဃစိုက်ပြီးတော့အနာဂံတည်တယ်ငါပြရားရှိကိုရပဲပြန်ကြွသွားနောက်ပိုင်းသူသူဆက်လက်အားထုတ်လိုက်လို့နောက်ဆုံးကျတော့သုဒ္ဓအချိန်များသစ္စာ၄ချက်ကိုဆုံးမြတ်ချက်ချပိုင်မနေနိုင်ရပြီးတော့မှတမတိတ္တိယန္နာဖြစ်တယ်အဲ့တော့ चित्त တော် ဒါအရိယာတို့ရဲ့တည်ခြင်းလို့ခေါ်တယ်။ဘာလို့တည်ခြင်းလဲ။မြေယာတည်ခြင်းပါဗျာ။အဲလိုရှင်သားတို့လည်းအချိန်တိုင်းတည်မှာပဲတဲ့။တည်တဲ့အခါကျတော့ဒီလိုအရိယာဓမ္မတွေကိမိတည်ဖို့ဆိုရင်အကြောင်းတရား၃ပါးရှိတယ်။အကြောင်းတရားဘယ်နှပါး?၃ပါး။အဲဒီအကြောင်းတရား၃ပါးကငါပညာရှင်ကုရမကြီးဟောကြားတဲ့သစ္စာတရားခန္ဓာညာဝိပဿနာတရားကိုဓာတ်ရိုက်နာချမှတ်သားပြီးတော့ခန္ဓာညာယောက်ဉာဏ်စို့ကိုအာထုတ်ပြီးသိရမယ်ဆိုရင်လေ အရိယ <Beginning S 3> ာတိ this table. This table ု့ရဲ့တည်ခြင်း ਨੇ ဘာဤတည်ခြင်းလဲအရိယာတွေတည်ခြင်းပါဘုရားတေခါနေ့မှာမြတ်စွာဘုရားရှင်ကိုရောင်များကြီးဓာတ်ရိုက်ဟောကြားအပ်တဲ့ဘာတရားတော်သစ္စာတရားဟိုတရားတော်တရား၄ကြီးပဲပေါ့နော်သို့တော်ဘာတရားလဲသစ္စာတရားဟုတ်ပလားဟိဒါနတရားသီလတရားသမရတရားပရိဒတရားဒါကကုသကံတရား၄တရားသစ္စာတရားဝိပဿနာတရားခန္ဓာဉာဏ်တရားကဉာဏ်တရားရှင်းမလား ကံတရ <Sh ana. S 1> ားကတန်ត <A> ្រ <A> ာကိ R ုဆက်စီမယ်ညံတရားကတန်ត្រာကိုဖြတ်ပေးမယ်ရှင်အောင်ရှင်လားကံတရားကဒုက္ခကိုရာစေမယ်ညံတရားကဒုက္ခကိုလွန်မြောက်စေမယ်ဒါလို့အရေးအချင်းချင်းမကွာလားကွာလားဟိုဒါကြောင့်ကိုသေးချင်းမှဘာတရားနာရမလဲဆိုတာအကိုကလည်းကဲခတ်ပါသေးချင်းမှဘယ်တရားနာမလဲဟာကိုမှအချိန်သိမရတော့ဘူးဟုတ်လားရှင်အဲ့တော့ညံကအရေးအကြီးဆုံးအချိန်ဖြစ်နေပြီဆိုတော့ဒီနေရာမှာ တဘောပောက်ခဲ့ပါလို့လေးလေးစားစားတိုက်တွန်းတယ်လို့မှတ်မယ်နော်။ဒါကြောင့်မလို့နံပါတ်1သိချင်းမှာမြャစွာဘုရားရှင်ကိုလိုမကြီးဟောကြားတဲ့သစ္စာတရားကိုဓာတ်ရိုက်များနာကြားပြီးတော့မှသိရမယ်ဆိုရင်အရိယာတို့ရဲ့သိခြင်းနဲ့အဒီအခွင့်ရင်းများယောဂလိုပေါ်ရလို့ရနိုင်ဦးမလား။မရနိုင်ပါဘူး။ဘာလို့တုန်း။ဘာလို့လဲ။အဲ့မှာဘုရားမှမရှိတာတူတော်ကောင်းနဲ့ဘုရားပြည့်နေမှာဆံသွားပြီလေ။ အဲ့တော့ဘုရားတည့်ရဲ့ဟောပြတဲ့သစ္စာတရားတွေတို့နားရအောင်မလားနားရအောင်ပါအဲ့တော့မြတ်စွာဘုရားကတသင့်ထပ်ပြောတယ်ချီးသာချီးသမီးတို့တဲ့ဟောဒုတိယအပိုက်ကတော့တဲ့ငါဘုရားရဲ့ဒ비တာတဝကဟောကြားပေးတဲ့သစ္စာတရားခန္ဓာဉာဏ်ရောက်တရားတွေကိုနာချမှတ်သားပြီးသိရမယ်ဆိုရင်လေအရိယာတို့ရဲ့သိခြင်းအနာတပဲတရေကြီးဒေကန်လေးမှာအရှင်တာရိပု္ပ္ပတာဟောပြတဲ့သစ္စာတရားကို นาจ๊ะมัตตาปွားเมียပြီးတော့နောက်ဆုံးတေကံနေ့ကျမှာငါဒီတရားတွေ့ရ <li> ချင်းဆိုတော့မဝမ်းနေပြီးတော့တမဒဂါကြီးမျက်ရည်ကြီးကျတည်တာဟုတ်ပါလား ਏ တောင်ဒီတရားတကယ်ခုမျက်ရည်ကျရလောက်အောင်ကိုအလုံးမက်တန်ကောင်းတာတကယ်တို့အလုံးတို့ကောင်းလို့တို့မှာရှင်းပုံရှင်းកိုင်ရှင်းလို့လဲဒီသစ္စာတရားတွေนาจ๊ะมัตตาတွင်ရတယ်စင်ဆက်မပြတ်တို့ຈင်မာလာတာဒါယမိယัปယပ်ຫນາຍကຍွာຫນາຍကဥສောင်းပြီးတော့มา အကျင်းမပြုလို့လာလိုက်ကြတာဆရာတော်များရဲ့ညညမှုနဲ့ပေါင်းဆက်ပြီးတော့မှကိုက်တင်မှအခု6ကြိမ်မြောက်တောင်ရောက်ခဲ့ပြီနော်အေးဒါကြောင့်မလို့ဒါတို့ရှင်းပုံရှင်းကံရှင်းလို့ဘာတရားနာတာတော့ဟဲ့ဒါကြောင့်ငါပြားရှင်ကိုရမေကြီးဟောကြားအပ်တဲ့တပိသာသာဝကဟောကြားပေးတဲ့တရားကိုနာကြားမှတ်သားပြီးတော့မှအဲသစ္စာတရားကိုနာကြားမှတ်သားပြီးတော့မှပြည့်ပြည့်ရှိတော့သိမယ်ဆိုရင်လေအရိယာတွေရဲ့သိခြင်း ပါးဤတည်ခြင်းလဲ။ဘုရားရဲ့တပိသာတာဝကဟောပဟောကြားပြည့်တဲ့တရားเนาะ။ဒီအခွင့်ရေးကြတော့ရုပ်က္ခမ IT ခက်နေဖြစ်နေတယ်။အကြမ်းတော့ကက်ဆက်တို့ဗီဒီယိုတို့ပါလုံးညာတို့တယ်လီဖုန်းတို့မရှိလားရှိလား။အဲအဲ့ဒီကနေဓမ္မ download နေအချိန်မြေးနေလို့မရောလာရလားရေ။ဟုတ်ဒီအခွင့်ရေးတို့မှာရနေတာဗျာ။ဟုတ်ပါလားရေ။ဒါအရိယာအပြည့်နေတည်ဖို့ရเนาะတစ်ဘုရားရှိခိုးရောမျိုးညွှန်ဟောကြားတဲ့သစ္စာတရားညစ် ခရယာရတပိသာတာဝကများဟောကြားတော်မူအပ်တဲ့သစ္စာတရားဟုတ်ပြီနော်နံပါတ်3ကတော့တဲ့ကုက္ခန္ဓာကုညာရောက်ပြီးတော့မှရှုမှတ်ပွားများအထုပ်ပြီးတော့များသိရမယ်ဆိုရင်အရိယာတို့ရဲ့အသိခြင်းဗာအသိခြင်းမိမရဲ့အသိခြင်းဒါညှောက်ရဘုရေတေတာကတော့သိမှာပဲသိတာကတော့ဘာလဲသိမှာပါဘုရားသိချင်မှာပဲ အဲ့တော့ပုတ္တဆင်းပြင်းနဲ့ပြင်ခွေးကြောင်ကြက်ဝက်ဘဝတွေပြောင်းရအောင်မေငရဲရစ္ဆန်ပိတ္တအတူတွေပြောင်းဖြစ်အောင်မေဟုတ်လားအကယ်မြသစ္စာအတ္တညာနဲ့ရှင်ဖြစ်ပြက်မဲ့ဂိုင်းပြီးတော့ခန္ဓာညယောက်ရှုမှတ်ပွားများပြီးတော့များတည်မဲဆိုလို့ရှင်အိုးသုတ္တရကောင်လေးဒေစာမလျာအကြံဘာ၍မထာတန်စမမမရအောင်ဘဝအဆန်တမဲလွန်တွင်သူချွန်အားလာနာပြရဲ့မမောင်းမပြောင်းတော့တာပန်စီ เอกังปิฏิมลนวิมัตตนาอจุติเตสิทตาจดุติยาบวมาตောတာบาลตีมาดุติยาบวมาบาระเลณัปปิละยောตောတာบาลเลติดีมาเลอี้อี้ฉันๆนี่เนญิญูมัจฉีเมกะติเนตฏิมะเมฉิงนี่ตียันเมลันจ้อสวยมัจฉีเบลยะเตเลมะตองตินปุญญังกิณติจูยิงวิปัตตนาตะกุติขันนะบอบายอลุ ကဒ ाम နပေးသေးချာချာကြက်ကြက်နဲ့ဗျာရှင်ကိုတော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်ပေါင်းများများစွာနဲ့ခြံရံပြီးတော့မှတာရကတဘာဝအာဂမယုတ်တိចောင်းជို့လေးချက်စုံလည်စွာနဲ့ជេសုဆက်ပေးတဲ့စွာသူတော်ကောင်းတို့ရင်နောက်ဆုံးအရိယာအဖြစ်နဲ့တည်ပွေးရတာတေနီးပဲနှမျိုးလိုက်ဗျာဒိုက်ရိုက်ဟောတဲ့သစ္စာတရား拿ပြီးတော့တရားရင်ဘာအ í တည်ခြင်းလဲတည်ခြင်းဗျာဗျာရဲ့ဒီကဒါဝကတွေဟောတဲ့သစ္စာတရားကို拿ပြီးတရားမယ်ဆိုရင် โกคคานะวะกุญญาญหยับร้อเต็มแมซอยิงเตนี่บะนะမျိုးပါလေဘာဖြစ်เน่เตดอออริยะအပြည့်เน่เตดออနောက်ဆုံးခန္ဓာပါบะရောက်မယ်အဲဒါကြနှိစ္စခန္နေရတဲ့ခန္ဓာကြီးကမသစ္စာဘုရားမသစ္စာပါပဲနှိစ္စပြန်ပြေတိဒညာကကိလေသာသစ္စာသိသွားတဲ့တ္တေအစရှိတဲ့ကိလေသာတွေကဘုရားမသစ္စာသမုဒ္ဒရာတို့ရဲ့ချုပ်ရဉ္ဇညာတန်ညာကဘုရားမသစ္စာ သသဗန္နချက်သိစေပါဗျာသေနိဗဏျောကောင်းမြောအကောင်ဆုံးကတော့ကိုယ်ခန္ဓာကိုဉဏ်ရောက်ပြီးတော့မှသိမယ်ဆိုတာအကောင်ဆုံးပဲဟုတ်ပြီနော်ဒါအသေးချဆုံးကိုပြောပြတာရှင်းမလားတမွားကြပြီနော်အေးဒါကြောင့်ဒီကနေ့အောင်ပွဲညမှာဟောကြားပေးလိုက်တဲ့သေနီသုံးပြခွဲတိပါဆိုတော့တရားလေးကိုနာချမှတ်သားပြီးအရိယာအဖြစ်နဲ့ဘဝကိုအကောင်ဆုံးတန်ဖို့ရှိဆိုနေသွားနိုင်အောင်ကြိုးစားမြဲပွားမြဲအထွတ်ကြပါစို့လို့တိုက်တွန်းရင်း นายเสดวันหล่อจาอုံးสุบะสาธุสาธุชาวท้ากวินอยู่บาเสียรอรရှင်ดูญ่เหมะพะยาหลูเววุฑุอซุสุโรโกหลูรันสักกะภียีแซดต้นชะอะหญะปิเววินยันอสีสินဖြစ်ไปดีพะยาอะหญะป้องสุญ่กามุธรรมบูชาหลูรองงวยมา 55သိန်းတတောင်း4500ကျပ်ဖြစ်ပါ रे ဗျာဓမ္မပူဇာ55သိန်းတတောင်း4500ကျပ်ကိုလူရန်ပြေရန်တရားဝဲဖြစ်မြောက်ရေးအဖွဲဤကိုစာဥတောင်းညွတ်မှလူရန်ပြပါရန်နေ့ဆရာတော်ဤကပိယတာရကဖြစ်ဦးစန်းခြုံမှလက်ခံပြပါရန်ပัญจာအပါဒခမ စေရအောင်အားလုံးလေးစေရအောင်ဧကမဂ္ဂံဧကမဂ္ဂံစေတနာတိစေတနာတိသစ္စာစေတောသစ္စာစေတောဗာတိညာအိဗာတိညာအိဟာတိသောဟာတိသောအထာပ္ပံတိအထာပ္ပံတိပြန်ပါစေတတိစေတတိ

กายเสยတန်တိုင်းเสยတန်တိုင်းဘုံဘုံတကွာဘုံဘုံရတပိညာအေးတုတ္တရာကောင်းနေပုံမှန်ဟောချာပူဇာကြတဲ့နေမှာกาย egan จันทํมุวสิทานจันทํมุมโนกัญจันทํมุဆိုတဲ့ဒီจันทํมุတွေเนี่ยยกฤตရဲ့ຫນလုံးໄສ້ວັນเนี่ยမ widetilde မ мян ตาလေးတွေຍ່າຊິແຫມເຊື້ອຍဘုံມົນໂຈນເສឧបາດລະຍ່າມາတຊင်း မညာကိုကျေးဇူးပြုတဲ့နေရာအတာစီအနှောင့်ရှက်အကန့်ကွယ်အပိတ်အပင်တွေမဖြစ်ပါစေခြင်းအကျိုးကြီးမြတ်ပြောင်းပါမှာအပြစ်အနာဆာနာရှိခဲ့ရယ်လည်းပဲတိခံခွလို့ပြပါလို့လင်းစစွာပဲမြတ္တရာခံပန်းချပါတယ်အပြစ်ရှိရင်ခွလို့တမလာမပြောပါဘူးအပြစ်ရှိရင်ခွလို့တမလာမပြောပါဘူးအပြစ်ရှိရင်ခွလို့တမလာ ပါတယ်ဗျာဒီခုနကပြောတာဒီတော့ပြော cái thằng này ปุตุเสณสุดาอ๋อเตยอรนานาก็มาเยาะเจอได้เสียတော့อ่ะဘယ်လုံးဘယ်ชั้นน่ะวะอ๋อเตยอรเตยจ้างมาเวอะอဖြစ်เตยจ้างဖြစ်ไปเสียปุตุเสณสุดาคิดแต่แต่ก็ว่าเลยเนาะအဲ့ဒါပြန်တတ်တဲ့အခါကျတော့ကိုယ်သစ္စာเตยအခဏညာဟောပြည့်တဲ့ဆရာသမားสุดาကခင်ဗွန်းကြီးเสบาสุดาจุစုရှင်เสบานะมา ဒါမှအပါဝင်ဖြစ်နေတယ်။အဲ့တော့ခင်မင်းကြီးဆေပါတပါးပါကိုပြမမိပြနေဆွေနေပဲ။နည်းလို့ကျင့်စေမှာများအလုပ်ဆယ်ဖြစ်တဲ့ဥပဒေဉာဏ်မှာတစ်စုံများကိုကျင့်ကြည့်ရတယ်။အတ္တအစိနောရှေကံဘွယ်ပြဲ့ပြေ။ဒါပါရင်ဖ Aid မလို့ရုပ်ကိုကျင့်စေဥပဒေစမဉျာကိုကျင့်ကြည့်ရတဲ့နေရာမှာလည်းအဲ့အတ္တအစိနောရှေကံဘွယ်အပိတအပင်နေဖြစ်ဆပါစေခြင်းအကျိုးကဒီမတမူအာ